遐闪了了无？你会猜忌啊？တရားထိုင်မယ်ဆိုမှတရားဖြစ်တာတော့မဟုတ်ဘူးပေါ့အချိန်တိုင်းမှာဖြစ်နေတာကရုပ်တဘာဝဉာဏ်တဘာဝတွေရဲ့စာထူမှုကြောင်းယူဖြစ်ပြမှုအစဉ်ပဲဖြစ်နေတာပေါ့ရုပ်တဘာဝဉာဏ်တဘာဝအပေါင်းစုရဲ့အကြောင်းကျိုးဖြစ်ပျက်မှုစားသွမှုဖြစ်ပျက်အစဉ်ကိုကျွန်တော်တို့ကနားမလည်တော့ငါဖြစ်နေတယ်ငါဘဝဖြစ်နေတယ်တခုခုဖြစ်နေတယ်တယောက်ယောက်ဖြစ်နေတယ်တတဝါဖြစ်နေတယ်လူဖြစ်နေတယ်မိဘဖြစ်နေတယ်သားသမီးဖြစ်နေတယ်လို့ထင်မှားလားအယုဒ္ဓဘာဝနဲ့ဘာဝတွေဖြစ်နေတယ်ဆိုတာကိုကျွန်တော်တို့ကဒွါရ6ပေါက်အလိုက်ပေါ့ပိုင်းခြားပြီးတော့သိရမယ်မမဟုတ်ဘူးယုံနာမယ်ဆိုပြီးတော့ငါဆိုတဲ့စကလုံးနေရာမှာယုံနာမယ်ဆိုပြီးတော့စကလုံးစားထူတာမျိုးမဟုတ်ဘူးပေါ့ယုတ္တိယနဲ့တရားတွေဆိုတာဒွါရလိုက်အဲ့ဒီကဒါလာဖြစ်စေဖြစ်ခိုက်ပါပဲဖြစ်နေတယ်ဆိုတာကိုနားလည်ရမှာပေါ့ယုတ်တရားကြီးကလုံးလိုက်ကြီးအခဲလိုက်ကြီးရှိနေတာမျိုးတည်နေတာမျိုးမဟုတ်ဘူးပေါ့ယုတ်တရားဆိုတာကိုသိဖို့ဆိုရင်ပြင်စဒွါရလို့ခေါ်တဲ့မျက်စိပေါက်နားပေါက်နှာခေါင်းပေါက်နေရာပေါက်ကိုယ်ပေါက်အားဖြင့်ပိုင်းခြားပြီးတော့ယုတ်တရားကိုသိဖို့လိုတာပေါ့မာရာရုပ်ဆိုပြီးတော့အကြောက်ခဲကိုမြင်တာနဲ့အကြောက်ခဲကမာမာပဲအကြောက်ခဲကရုပ်ပဲအဲ့လိုမဟုတ်ဘူးဘာမြင်လိုက်ရင်အကြောင်းအဆင်းပဲမာရာမဟုတ်ဘူးဒါလို့ဇပွဲလေးမှာဆိုရင်ဒီလိုကြောက်တုံးကြီးတွေနဲ့ပြစ်ချလိုက်တယ်ဆိုရင်မမှန်အလားဖော်တုံးကြီးတွေတကယ်လေးတာတကယ်မာရာမဟုတ်ဘူးကြောက်ခဲမြင်တာနဲ့မာရာပဲမာရာရုပ်ပဲပထဝီပဲအဲ့လိုမဟုတ်ဘူးမြင်လိုက်ရင်တော့ရောင်ပဲပုံစံပဲပထဝီမဟုတ်ဘူးတော့မြင်လိုက်ရင်ပထဝီမဟုတ်ဘူးမြင်လိုက်ရင်ကရောင်ပဲပုံစံပဲကျွတ်ပုံဒီမှတ်ထားတာရုပ်ဆိုရင်မာရာပြောတာပူတာအေးတာကြောက်ခဲဆိုရင်မာရာတော့ပုံဒီမှတ်ပြီးတော့တော့တရားနာတယ်လို့ထင်နေတာပေါ့မကြောက်ခဲကိုမြင်မာတာမဟုတ်ဘူးကြောက်ခဲကိုမြင်လိုက်ရင်အပုံတန်လေးပဲမြင်လိုက်တာအော်မျက်စိပေါက်ွက်ဆိုရင်မာတာမဟုတ်ဘူးအယောင်ပဲပုံတန်ပဲဆိုမာရင်စားကထိကြည့်တော့မှတည်တာလေမြင်လိုက်တာနဲ့မာတာမှမဟုတ်တာထိကြည့်လိုက်တော့မှဖိကြည့်လိုက်တော့မှမာရဲ့သဘောလေးဟောထိကြည့်လိုက်တဲ့စားကကာယဝိညာဉ်အားဖြင့်တည်တာလေကိုယ်ပေါက်အားဖြင့်တည်တာမျက်စိပေါက်အားဖြင့်စကုဝိညာဉ်အားဖြင့်ကမာရဲဆိုတာကိုမသိဘူး။အယောင်ငယ်ပုံစံပဲဆိုတာကိုသိတာ။မာရဲစားကကြည့်ကြည့်တော့မှသိတာလေ။ဒါပေမဲ့တကယ်ဇပွဲလေးမှာဆိုရင်ကြောက်တုံးကြီးပြုတ်ကြတယ်ဆိုရင်အဲ့ဒါဖော်လုံးကြီးသွားပြီးတော့ဖိကြည့်အဲ့ဒါပြော့တာကြီးဖြစ်တယ်။ဒါပေမဲ့သူကကြောက်ခဲပုံစံအယောင်သေးအောင်တုတ်ထားတာ။ပထီလိုက်တော့မှကိုပေါအားဖြင့်ထီကြည့်ခြင်းအားဖြင့်ဒီရည်ကာယဒွါရပေါ့ကိုပေါကာယဝိညာဉ်အားဖြင့်သာထီတဲ့မာလေးပြောတဲ့သဘောကိုတိလို့ရတာပေါ့ဒါလို့ပြင်ဦးမြင်သားတို့ကဒါဒီ coffee channel မှာပေါ့ညာဘက်ညနေဘက်ပေါ်သူက
ကြည့်လိုက်တော့ဖျောင်းနိုင်နေထွန်းသားတယ်လို့ပဲသူကမြင်ရတာပေါ့ကြည်ဖျောင်းနိုင်ကြီးနေထွန်းသားတယ်လို့မိတော့တရားလည်းလှုပ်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 နေမမှန်တော့သူကအလီးဒီမီးတွေအဖျောင်းနိုင်မီးကိုကတ်လို့ဆိုတော့တော့ပူမယ်နေတော့တွားလဲကြိုင်ကြည့်ရောသူကမပူသူကအလီးဒီနဲ့လှုပ်ထားတာပေါ့တော့သူကဒါပေမဲ့မီးတော့ပုံစံလှုပ်ထားတော့သူကပူမယ်လို့ပဲထင်တာဒါပေမဲ့တိုင်းပဲကြိုင်ကြည့်တော့မပူဘူးလေသူကအလီးဒီမီးတွေแล้วว่าอย่างมีดอกปอกด้วยอ่ะเนี่ยปูได้ลุเทียนอ่ะเนี่ยญัสิบอกก็ไม่ปูญัสิบอกก็อย่างมั้ยปุญญดามั้ยเนี่ยปูได้สาก็นอกสิกก็อัตติญญาก็ดีโลปုံสันမျိုးดีโลอย่างမျိုးดีโลขึ้นนี่ปูมาเว้ยลุด้วยเทียนไล่ตาพอญัสิบอกก็อย่างมั้ยปุญญดามั้ยลุตีตาพอทีนี้เนี่ยญัสิบอกก็อย่างปุญญดามโหเว้ยยุติยาโหเว้ยตีลุยาปูราเอราဆိုတဲ့ยุคကိုတီးလို့မရဘူးဒီရောင်ဟာปูมาပဲဆိုတာကကြတော့သူကမျက်စိဘောက်ကတီးတာမဟုတ်ဘူးမနှောဘောက်မှာပေါ်တဲ့အမှတ်တင်ညာကปูတယ်ဆိုပြီးတော့သူကအတိတ်ကဒီလိုအယောင်မျိုးဆိုရင်ဒါปูတယ်လို့မှတ်ခဲ့တော့သူကปูတယ်ဖြစ်သွားတယ်ပေါ့အမှန်တကယ်ကปูကျင်မှปูပါသို့သူပဲကြားလိုက်ရင်လည်းဒါအတန်ပဲကျန်တာဝတ်တာမဟုတ်ဘူးဒါပေမဲ့တော့အတန်ပဲလို့မသိဘူးပေါ့အတန်ကြားရတယ်အဲ့ဒါကြက်ရဲ့အတန်ဝဲရဲ့အတန်တနည်းအားဖြင့်တော့ဒီယုတ်တရားနန္တရားယုတ်တရားဆိုရင်တော့အတန်ဆိုတဲ့အတန်သဘောတသက်ကိုမသိဘူးသူကအတန်ရဲ့နောက်မှာပေါ့နောက်ခံပြလိုက်တာပေါ့ဘဟုပြုလိုက်တာပေါ့သူကအတန်ဟာအတန်ရဲ့နောက်မှာသူကကြက်မရှိဘူးလေကျွန်တော်အောင်ရို့ဆိုရင်အဲ့ဒီအတန်ရဲ့နောက်မှာဘာမှကြက်ရှိလို့လဲမရှိပေမဲ့ကျွန်တော်ကအတိတ်ကမှတ်ခဲ့တာကိုသူကပြန်အောင်းမိပြီးတော့သူကနောက်ခံပြလိုက်တာပေါ့အတန်ပဲလို့မသိဘူးကြက်ရဲ့အတန်ဝက်ရဲ့အတန်သူကနောက်ခံပြလိုက်တာပေါ့ဒီအတန်ရဲ့နောက်ွယ်မှာကြက်ရှိတယ်အတန်ရဲ့နောက်ွယ်မှာလူရှိတယ်ဒီလိုနောက်ခံပြလိုက်တာပေါ့နောက်ကမှမရှိတဲ့ဟာကိုကျတော့ရှိတယ်လုံလိုက်တာအဲ့ဒါတက္ကရာတိတိပေါ့အော်ကြီးအိုးလို့ကျွန်တော်အော်တဲ့အချိန်မှာချက်မရှိဘူးဒါပေမဲ့ကျွန်တော်ကနောက်ွယ်ကနေချက်ကအော်တဲ့ပုံစံမျိုးပေါ့နောက်ခံပြလိုက်တာပေါ့ချက်တန်ဘာပိုင်ဆိုင်မှုပြလိုက်တာပေါ့နောက်ခံပြလိုက်တယ်ပိုင်ဆိုင်မှုပြလိုက်တယ်ဒါချက်ရဲ့အတန်နောက်ပြန်มาတကူရှိတယ်ဆိုပြီးတော့အရှိလုပ်ယူလိုက်တာပေါ့မမအောင်ကြီးအိုးအော်စဲမှာချက်မရှိဘူးဒါပေမဲ့ကျွန်တော်ကချက်ရှိတဲ့ပုံစံမျိုးချက်ရဲ့အတန်ဆိုပြီးတော့အရှိလုပ်လိုက်တာပေါ့အဲ့ဒါဒိဋ္ဌိပဲပေါ့ဥပမာစေတနာလေးပေါ်လာတယ်ဆိုရင်ကျွန်တော်ကစေတနာသဘောလေးပဲနန္တရားလေးပဲလို့ကျွန်တော်မသိဘူးအဲ့စေတနာဟာငါရဲ့စေတနာသူကနောက်ခံပြလိုက်တာပေါ့ဒါကသူ့ရဲ့စေတနာအဲ့ဒီစေရဲ့နောက်ွယ်မှာစေရနာကြီးရဲ့နောက်ွယ်မှာငါရှိတယ်ဒါမို့သူရှိတယ်စေရနာကြီးရဲ့နောက်ွယ်မှာသူကနောက်ခံပေါ့ငါရှိတယ်နောက်ခံပြလိုက်တာပေါ့စေရနာကြီးရဲ့နောက်ွယ်မှာငါရှိတယ်ဆိုပြီးတော့ရှိယူလိုက်တာပေါ့စေရနာကြီးရဲ့နောက်ွယ်မှာအစီအစဉ်လေးကိုပြုလုပ်နေတဲ့စိတ်ကလေးရှိတယ်ဆိုပြီးတော့သူကလုပ်ယူလိုက်တာပေါ့တကယ်တော့စေတနာတက်တက်ပဲဖြစ်တာစေတနာရဲ့တက်တက်ရဲ့နောက်ွယ်မှာစေတနာလေးကိုပြုလုပ်နေတဲ့ဒူမရှိဘူးငါမရှိဘူးနောက်ခံမရှိဘူးပေါ့ဒါပေမဲ့တို့ကနောက်ခံရှိတဲ့ထင်ပြီးတော့မှနောက်ခံပြုလိုက်တယ်ပိုင်ဆိုင်မှုပြုလိုက်တယ်အရှိယူလိုက်တယ်အဟုလိုစိတ်ဖြစ်သွားတယ်ဆိုရင်လည်းအဟုလိုစိတ်ပဲဖြစ်သွားတာလေလောဘဖြစ်သွားရင်လည်းလောဘစိတ်ပဲဖြစ်သွားတာလေဒါပေမဲ့သူကလောဘရဲ့စိတ်ရဲ့နောက်ွယ်မှာငါရှိတယ်သူရှိတယ်ဒါမှမဟုတ်လေကိုယ်တွေပါရင်လည်းကြိုက်တယ်ဆိုရင်သူကဒေါသနဲ့ကြိုက်တာပဲ
ဒေါသဆိုရင်ဒါငါရဲ့ဒေါသဒါမှမဟုတ်ခွေးရဲ့ဒေါသဒီဒေါသသဘောတက်တက်ပဲဖြစ်သွားတာဟိုကျွန်တော်တို့ကအဲ့သဘောတက်တက်ပဲလို့မယူတတ်ဘူးပေါ့အဲ့ဒေါသရဲ့နောက်ွယ်မှာခွေးရှိတယ်လူရှိတယ်ဒါနောက်ခံပြလိုက်တာပိုင်ဆိုင်မှုပြုလိုက်တာပေါ့ခွေးရဲ့ဒေါသလူရဲ့ဒေါသငါရဲ့ဒေါသအဲ့လိုမျိုးပေါ့နောက်ခံပြလိုက်တာမဟုတ်ပြုလိုက်တာပိုင်ဆိုင်မှုပြုလိုက်တာရှိရဲဆိုပြီးတော့အရှိယူလိုက်တာတကယ်တော့မရှိဘူးဒါပေမဲ့အရှိယူလိုက်တာအဲ့ဒါဒိဋ္ဌိပေါ့ဟိုမနမိုးလင်းတို့မျက်လုံးပွက်လိုက်ရင်ဒါဂရင်းပေါက်ကဂရင်းနောက်ကဖွင့်နေဖွင့်လိုက်ပေါ်သူကအဝါရောင်တန်ကြီးကိုတွေ့ရတယ်။မမြင်လိုက်တာအဝါရောင်ပဲ။ဒါပေမဲ့အဲ့အဝါရောင်ကျတော့အဝါရောင်တက်တက်ပဲလို့မြင်ဘူး။ဒါနေဤအရာနေရောင်ဟောတော့။မြင်လိုက်တဲ့အချိန်မှာနေဤမရှိဘူး။အရာအဝါရောင်ကိုပဲတွေ့တာ။ဒါပေမဲ့ကျတော့မြင်သေးမှမရှိတဲ့နေဤကိုသွားပြီးတော့ကျတော့နေဤအရာနောက်ထပ်ပြလိုက်တာပေါ့။ဒီအရာဟာနေရနေဖတ်လာတာတကယ်ပြည့်စုံပါကနေကိုမြင်ရနေတာမဟုတ်ဘူးအဲ့အဝါရောင်ကြီးကတယောက်ယောက်ကဆက်လိုက်တွေးလိုက်တာလည်းဖြစ်နိုင်တာပဲဒါပေမဲ့တော့မဏ္ဍမိုးလေးကအဝါရောင်ကြီးတွေးလိုက်တာနဲ့နေရဲ့အရောင်ဖြစ်သွားပြီအရောင်ရဲ့နောက်ွယ်မှာနေရှိနေတယ်ဆိုပြီးတော့နောက်ခံပြုလိုက်တယ်အရောင်ရဲ့နောက်ွယ်မှာနေရှိတယ်ဆိုပြီးတော့နေဤပိုင်ဆိုင်မှုဆိုပြီးတော့ပိုင်ဆိုင်မှုပြုလိုက်တယ်အဲ့လိုမျိုးပေါ့အယောင်ဆိုလည်းအယောင်တက်တက်ပဲလို့မသိဘူးနေရဲ့အယောင်အဲ့နောက်ပဲမှာနေရှိတယ်ဆိုပြီးတော့နေရပိုင်ဆိုင်တာပဲဆိုပြီးတော့နောက်ခံပြုလိုက်တာပိုင်ဆိုင်မှုပြုလိုက်တာနောက်ပဲမှာတခုရှိတယ်ဆိုပြီးတော့အရှိယူလိုက်တယ်အဲ့ဒါတွေကယူမှားနေတာတခုခုထိလိုက်တယ်ဆိုရင်လည်းမားတယ်ဆိုရင်တော့မားတယ်သဘောပဲလို့မယူဘူးကြောက်ခဲကမားတာလို့ယူလိုက်မမာတဲ့သဘောတွေရဲ့အစုပေါင်းကိုပဲတို့ကကြောက်ခဲလို့အမည်ပေးထားတာ။ဒါပေမဲ့မာတဲ့သဘောကိုမာတဲ့သဘောလို့မယူဘဲနဲ့အဲ့မာတဲ့နောက်ွယ်မှာကြောက်ခဲရှိတယ်ဆိုပြီးတော့ကြောက်ခဲကမာတာ။တနည်းအားဖြင့်မာရဟာကြောက်ခဲရဲ့ပိုင်ဆိုင်မှုပဲလို့မှတ်ယူလိုက်တယ်ပေါ့။ဟင်းတခုကိုရှာနေရကြည့်လို့ချိုးတယ်ဆိုရင်လည်းတို့ကချိုးတဲ့သဘောတက်တက်ပဲလို့မယူဘူး။အဲချိုးတဲ့နောက်ွယ်မှာသူကတရားကချိုးတာ။နောက်ပဲနဲ့ချိုးမုံကချိုးတာ။ဒါပေမဲ့တကယ်မြင်တဲ့ချိန်တကယ်ရှာပေါ်မှာဖြစ်တဲ့ချိန်မှာချိုးတဲ့သဘောပဲရှိတာ။ချိုးမုံလည်းမရှိဘူးတရားလည်းမရှိဘူး။ချိုးတဲ့သဘောလေးပဲဖြစ်တာ။ဒါပေမဲ့တို့ကအဲချိုးတဲ့သဘောလေးကိုတို့ကနောက်ွယ်မှာချိုးမုံရှိတယ်။တရားရှိတယ်ဆိုပြီးတော့နောက်ွယ်မှာနောက်ခံရှိတယ်ဆိုပြီးတော့နောက်ခံပြုလိုက်တာ။ပိုင်ဆိုင်မှုပြုလိုက်တာရှိတယ်ဆိုပြီးတော့အရှိလုပ်ယူလိုက်တာမရှိတာကိုရှိတယ်ဆိုပြီးတော့အခုပြစ္ဆုတ်ကံမှာတရားတွေကျုံမုံနေမရှိဘူးချိုးတဲ့သဘောလေးပဲပေါ်နေတာဒါပေမဲ့ချိုးတဲ့သဘောလေးဟာတရားဤချိုးခြင်းချိုးမုံဤချိုးခြင်းဆိုပြီးတော့လုပ်ယူလိုက်အဲ့ဒါတက္ကရာဒိဋ္ဌိပဲပေါ့မရှိတာကိုအရှိလုပ်ယူလိုက်တာနောက်ွယ်မှာနောက်ခံမှာဘာမှမရှိတာကိုတို့ကနောက်ွယ်မှာနောက်ခံမှာတခုခုရှိတယ်နောက်ခံရှိတယ်လို့ယူလိုက်တာတတိထားတယ်ဆိုရင်လည်းတကယ်ကတတိထားမှုတတိထားတဲ့စိတ်ပဲဖြစ်တာဒါပေမဲ့တတိထားတဲ့စိတ်ွယ်မှာစိတ်ရဲ့နောက်ွယ်မှာကငါကတတိထားတာနောက်နေစိတ်တစိတ်ကတတိထားနေတာဟာအဲ့လိုထင်တယ်ကွာဟာတတိထားတဲ့စိတ်ပဲဖြစ်တာအဲ့တတိထားတဲ့စိတ်ရဲ့နောက်ွယ်မှာငါထားနေတာမဟုတ်ဘူးဘာဒီတတိစိတ်ကငါရဲ့စိတ်ပဒိထားတဲ့စိတ်ရဲ့နောက်ွယ်မှာငါရှိနေတယ်ပြုလုပ်တဲ့သူရှိနေတယ်အဲ့လိုမျိုးနောက်ခံပြုနေတယ်ဒိထားတဲ့စိတ်ကိုပိုင်ဆိုင်မှုပြုနေတယ်ဒိထားတဲ့စိတ်ရဲ့နောက်ွယ်မှာတယောက်ယောက်ရှိနေတယ်ဆိုပြီးတော့အရှိယူထားတယ်အဲ့တော့နောက်ခံပြုနေတာပိုင်ဆိုင်မှုပြုနေတာအရှိယူနေတာဟာအဲ့ဒါဒိဋ္ဌိပဲပေါ့ဝေဒနာခံစားတဲ့သဘောလေးဖြစ်နေရင်လည်းခံစားတဲ့သဘောလေးတွေပဲစာတို့ဖြစ်နေတာဒါပေမဲ့ကျွန်တော်ကအဲခံစားမှုသဘောလေးရဲ့နောက်ွယ်မှာခံစားနေတဲ့စိတ်ရှိတယ်ခံစားနေတဲ့ငါရှိတယ်
ခံစားနေတဲ့အတ္တဝိညာဉ်လိပ်ပြာလေးရှိတယ်အဲ့လိုမျိုးနောက်ခံပြလိုက်တာပိုင်ဆိုင်မှုပြလိုက်တာအရှိယူလိုက်တာနောက်ဘက်မှာမရှိနေတဲ့ငါကိုကျွန်တော်တို့ကအရှိယူလိုက်တာအဲ့ဒါဒိဋ္ဌိပေါ့တက္ကရာဒိဋ္ဌိပေါ့ပထဝီတေဇောအဘောဝါယောဆိုတဲ့ဓာတ်ကြီးလေးပါငွေကြီးလေးကောင်ကနှိမ့်ဆက်နေတယ်ဆိုရင်လည်းအဲ့နှိမ့်ဆက်နေတဲ့နောက်ဘက်မှာခံရနေတဲ့သူမရှိဘူးပူရာအေးတာဖြစ်တယ်ဆိုရင်လည်းပူရာအေးတာပဲဖြစ်နေတာပူရာအေးတာကနှိမ့်ဆက်ခံနေရတဲ့တစုံတရာတူဦးဦးမရှိဘူးဒါပေမဲ့တို့ကပူရာအေးတာဖြစ်တယ်ဆိုရင်လည်းပူရာအေးတာကိုခံစားနေတဲ့သူဥရာဣရာရဲ့နှိမ့်ဆက်ခံရနေတဲ့သုံးတရားတစ်ခုခုနောက်ွယ်မှာရှိတယ်လို့ထင်နေတယ်။ဥရာဣရာသဘောတက်တက်ပဲလို့မယူဘူး။ဥရာဣရာရဲ့နောက်ွယ်မှာဥရာဣရာဟာခြေတော်ထဲမှာဖြစ်နေတယ်။ဥရာဣရာရဲ့နောက်ွယ်မှာခြေတော်ကြီးရှိတယ်။ဥရာဣရာရဲ့နောက်ွယ်မှာကိုလုံးကြီးရှိတယ်။ဥရာဣရာရဲ့နောက်ွယ်မှာငါရှိတယ်။ဥရာဣရာကိုခံစားနေတဲ့သုံးတရားရှိတယ်။စိတ်ကလေးရှိတယ်ဆိုပြီးတော့နောက်ခံပြုနေတာမဟုတ်ပြုနေတာပေါ့ပိုင်ဆိုင်မှုပြုနေတာပေါ့အရှိလောက်ယူနေတာပေါ့မကိမုတ်စားလိုက်ရေဆိုရင်လည်းကိမုတ်ကခြူလေဆိုရင်ကျွန်တော်တို့ကမမကိမုတ်ရှိတာမဟုတ်ဘူးကိမုတ်ဆိုတာတရားဒီဂျုံဒီထောဘတ်ဒီဂျုံဒီရဲ့စူပေါင်းပဲပေါ့ချက်ဥဒီတရားဒီဂျုံဒီချက်ဥဒီကြုံရဲ့အစုပေါင်းဖွဲ့စည်းမှုပေါ်ပဲကျွန်တော်ကကိမုတ်လို့အမည်ပေးထားတာတကယ်ကိမုတ်ကမရှိတရားပြင်းညံ့ကိမုတ်ကမရှိဘူးတကယ်ရှိတာကဂျုံနေတရားတွေသောပတ်တွေဂျုံနေရဲ့အစုပေါင်းပေါ့ဟောကိမုတ်စားတဲ့မှာတကယ်ချိုးအဲ့အစုပေါင်းရဲ့ချိုးတဲ့သဘောလေးဖြစ်တာပဲဒါပေမဲ့ချိုးတဲ့သဘောလေးဖြစ်တာကိုကျွန်တော်ကချိုးတဲ့သဘောလေးဖြစ်တယ်လို့မယူဘူးအဲ့ချိုးတဲ့သဘောလေးဟာကိမုတ်ရဲ့ပိုင်ဆိုင်မှုကျူတဲ့တော့ရဲ့နောက်ွယ်မှာကိမုတ်ရှိတယ်ဆိုပြီးတော့မှကိမုတ်ကချိုးတာဆိုပြီးတော့သူကချိုးမှုတော့ရဲ့နောက်ွယ်မှာကိမုတ်ကိုနောက်ခံပြုတ်လိုက်တယ်အတီးပြုတ်လိုက်တယ်ပိုင်ဆိုင်မှုပြုတ်လိုက်တယ်ပေါ့အရှိလောက်ယူလိုက်တယ်ပေါ့တကယ်ရှားပေါ်မှာဝါမိတဲ့အချိန်မှာကိမုတ်ရှိတာမဟုတ်ဘူးလေချိုးတဲ့တော့လေးပဲဖြစ်ပြတ်သွားတာပဲဘာဒါရဲ့ညံနေပဲနားလေရမှာရှင်နေတွေ့တယ်ကတော့ရှင်နေတဘောပဲလို့မယူဘူးသူကအဲ့ဒါတမယာတိကရှင်တာရှောက်တိကရှင်တာသူကဒီကရှားပေါ်မှာတင်လိုက်တဲ့ဒီမှာရှင်နေတဘောလေးပဲဖြစ်သွားတာအဲ့ဒီမှာတမယာကြီးအလုံးကြီးလည်းမရှိဘူးဒါပေမဲ့ကျွန်တော်ကရှင်တာကတမယာတိကဆိုပြီးတော့နောက်ပြန်မှာတခုခုရှိတဲ့ပုံစံမျိုးယူလိုက်တာပေါ့တီးတဲ့သဘောဖြစ်တယ်ဆိုရင်လည်းဒါတီးတဲ့သဘောလေးပဲဖြစ်တာပဲဒါပေမဲ့တော့တီးတဲ့သဘောလေးရဲ့နောက်ွယ်မှာငါရှိတယ်တီးတဲ့သူရှိတယ်ဆိုပြီးတော့နောက်ခံပြူပြီးတော့မှငါကတီးတယ်အခုတီးတဲ့သဘောရဲ့နောက်ွယ်မှာစိတ်တစ်စိတ်ရှိတယ်ဆိုပြီးတော့သူကအဲ့ဒီစိတ်ကတီးတယ်ဟောအဲ့လိုကြီးပဲမမကတီးတဲ့သဘောလေးပဲဖြစ်သွားတာတီးတဲ့သဘောရဲ့နောက်ွယ်မှာနောက်ခံမရှိဘူးတီးတဲ့သူမရှိဘူးခံစားတဲ့သဘောလေးတွေဖြစ်သွားရဲ့ဆိုရင်လည်းခံစားတဲ့သဘောလေးပဲဖြစ်သွားတာခံစားတဲ့သဘောလေးတွေရဲ့နောက်ွယ်မှာခံစားနေတဲ့သူမရှိဘူးခံစားနေတဲ့အရာလေးမရှိဘူးနောက်ခံမရှိဘူးစေတနာလေးပေါ်လာရင်လည်းအဲစေတနာလေးပေါ်ပြီးတော့ပြတ်သွားတာပဲအဲစေတနာလေးရဲ့နောက်ွယ်မှာစေတနာလေးကိုထုတ်လုပ်နေတဲ့သူမရှိဘူးစေတနာလေးကိုဖန်တီးနေတဲ့သူမရှိဘူးစေတနာသဘောလေးပဲပေါ်ပြီးတော့ပြတ်သွားတာစေတနာဘာလို့ပေါ်လဲဆိုတော့ရှေ့မှာတော့အကြောင်းတရားတော့ရှိခဲ့တာပေါ့လေအာယုန်နဲ့ဒေါ်လာတိုက်မယ်လူရှင်နဲ့လူရှင်ဆိုတဲ့ပုံတန်နဲ့တူတဲ့ဟာလာယူပါယုန်နဲ့မျက်စိနဲ့တိုက်မယ်အထူးမှတ်ချက်စဉ်ဉာဏ်စိတ်ပေါ်မယ်လူရှင်လို့တင်ညာကလှုပ်လိုက်မယ်အဲ့တော့သူရှင်တဲ့စေတနာလေးဟာသူတော်သူဆောင်ပြီးတော့ဖြစ်လာတာအဲစေတနာလေးရဲ့နောက်ွယ်မှာသုံးတရားမရှိဘူးသုံးတရားမရှိဘူး
စေတနာလေးဖြစ်ပေါ်မှုရဲ့နောက်ွယ်မှာစိတ်တစ်စိတ်ရှိမနေဘူးစုပေါင်းတရားထိုင်ခြင်းရှိပါပြီသမတ်ထားတဲ့တရားရှင်ကတော့အချိန်ခုမှပြီးဆုံးသွားတာပေါ့တကယ်တရားရှင်ကတော့ဒီညဉ့်ညဖြစ်တဲ့အချိန်တိုင်းဟာတရားရှင်ပဲ။ဒါဒီနေ့က6ရက်မြောက်နေ့ပေါ့ဟဲ့လားမနေ့ပတ်တရက်ပဲပြန်သွားတာပေါ့။အဲ့တော့အခုချိန်ကြီးပေါ့ဟဲ့လားရှင်းပြခဲ့တဲ့ဒီမှာဟဲ့လားမတိတာနားမလည်တာရှိရင်ဟဲ့လားအာဏာစရာမလို့မေးလို့ရတယ်ပေါ့။ 6ရက်မြောက်ဆိုတော့တရက်ပဲကြာတော့တော်တော်လေးသဘောပေါက်နေကြပြီပေါ့။ဟာအတကယ်လို့ဟလာယောဂီတွေကကျွန်တော်ပြောတာကိုနားမလည်ဘူးဟလာဒါပါတော့ဟလာသဘောမပေါက်ဘူးဆိုရင်ဆရာညံ့လာလားတပည့်ညံ့လာလားတပည့်ညံ့လာပါဘယ်လိုကျွန်တော်ပြောတာကိုနားလေတဲ့သဘောပေါက်တယ်ဆိုရင်ဆရာတော်လာလားတပည့်တွေတော်လာလားဆရာတော်လာတယ်ဟုတ်တပည့်လည်းတော်ဆရာလည်းဟလာဘောပါအောင်ပြောကြရဦးဟုတ်ကောင်းတာဆိုရင်တော့ဘယ်လိုလဲဆရာဟာစိုးတာဆိုရင်တော့ဗာလဲဟုတ်ဒါဆရာရှိမှာမဟုတ်လားဟုတ်ပါအဲ့ဒါအခက်ခဲကြီးမျက်နှာကြီးကြုံလာခဲ့တယ်ဟုတ်လားဘဝမှာမကြုံဘူးလားကြုံလားကြုံပါတယ်ကြုံလာရင်အဲ့ဒါမိမိကြောင့်လားသူတစ်ပါးကြောင့်လားမိမိကြောင့်ပါဟုတ်ဘုရားတော်မိမိကြောင့်ဟုတ်နားလည်သွားရင်ရောမိမိကြောင့်လားဆရာကြောင့်လားဆရာကြောင့်ဟုတ်ဘုရားတော်ပြန်များဖြစ်သွားတယ်ဆရာချင်းပြလာတယ်ဟုတ်အဲ့ဒါသူကကောင်းတာပဲဖြစ်ဆိုတာပဲဖြစ်မိမိကြောင့်ဖြစ်တာလားသူတစ်ပါးကြောင့်ဖြစ်တာလားမိမိကြောင့်ဟုတ်ခုကြတော့မိမိဖြစ်တာလားသူတရားနာလေရကြတော့ဆရာကြောင့်ဖြစ်တယ်တရားနာလေဆိုတာကလည်းဒါဖြစ်တာပဲပေါ့လေဟာနားလေဟုတ်ဟာလားနားလေမှုဆိုတာပညာပေါ့လေဟာလားပညာဆိုတာလည်းသူစင်းတဲ့သူတော့ရှိတာပေါ့လေဟာလားအဲသူတမယဉာဏ်နဲ့ပဲနားလေလေစိတ်နာမယဉာဏ်နဲ့ပဲနားလေလေဘဝနာမယဉာဏ်စင်းတဲ့ပဲနားလေလေပေါ့ဟာလားနားလေအခုဖြစ်သွားရင်ပုံမှန်အပြင်းတော့ကျတော့ဟာငါတော်လို့ကိုကြောင့်လို့ထင်လဲထင်တယ်ဒါဟုတ်လဲပါလေဆရာကြောင့်လို့လည်းထင်လဲထင်မယ်ပေါ့ဒါဟုတ်လဲနှစ်ဦးစလုံးပါလေလို့လည်းထင်လဲထင်မယ်ပေါ့ဒါကောင်းတဲ့ဘက်ကပေါ့မကောင်းတဲ့ဘက်ကဆိုရင်လည်းနားမလဲဘူးဆိုရင်လည်းဟာလာငါညံ့လို့ငါတော့မကြလို့ဒီလိုလည်းထင်နေတယ်ပဲဒါဟုတ်လဲဟာအဲဆရာအပြင်းပြသိမကောင်းလို့လည်းပါလေထင်လဲထင်မယ်ဟာလာအော်ဒါဟုတ်လဲဟာလာတပည့်လည်းညံ့နေဆရာလည်းညံ့နေဆိုပြီးတော့နှစ်မျိုးလုံးမဖြစ်နိုင်ဘူးလားဟာဒါတော့ဖြစ်ကောင်းဖြစ်နိုင်တယ်ဟုတ်ကဲ့နားလေဆိုတာလေအကောင်းအချို့ဖြစ်ကောင်းလာမှာနားဟဲ့ဘုံဘုံနာမတခါကြီးပြောရည်ဟဲ့လားကျုံဟဲ့လားအကောင်းဆိုရင်ကျုံနေရတာဘာလို့ကြောက်လဲဟုတ်ကဲ့တခါကြီးဆိုတော့ပြင်းညက်တဲ့ဘောပြောတာဟဲ့လားဒါပြင်းညက်ကတော့ဒီလိုပဲပြောရမယ်ဟဲ့လားဒါပေမဲ့ကျွန်တော်ဟဲ့လားအခုဆရာကြောင့်နားနေတယ်ပဲဆိုတော့ကျွန်တော်ကတခြားလားအတန်ပဲပေးနေရလားအတန်ပဲရဟုတ်တယ်လေအဲ့ဒါအတန်ပဲပေးနေတော့တချို့လည်းနားနေတယ်ဒါပေမဲ့တရားနဲ့တရားနားလည်းပုံကြီးတူလားမတူပါဘူးအဲ့တော့နားနေတဲ့လူကိုပို့ပြီးတော့ကျွန်တော်ကပြောပြနေရလားမဟုတ်ပါဘူးတူညီတဲ့အတန်ပဲပေးတာဟုတ်လားကြားသိမှတူတူပဲမဖြစ်ကြဘူးလားဖြစ်ကြလားဖြစ်ပါတယ်ဟုတ်အဲ့တော့အမှန်တော့ကျွန်တော်ကအတန်နေနဲ့ပဲပါလေဂျေဆုပြီးလိုက်တာဒါပေမဲ့တရားနဲ့တရားမှလည်းဟုတ်လားဟိုဒီချိုးစင်တရားကြီးမှန်တယ်ဒီချိုးစင်ပါလေအမှန်ဘူးဟဲ့လားဝရိယဆိုတဲ့အကြောင်းတရားကိုတရားနဲ့တရားတူလားတူပါဘူးအချိန်မှန်မှန်တက်နိုင်တယ်ဆိုတာလေတခြားသောဝရိယပဲလားဝရိယပဲဟာအချိန်မှန်မှန်မတက်နိုင်ဘူးဆိုတာလေပါပဲလေဝရိယရောဟာအဲ့တော့ဝရိယလည်းလူတို့ပေါ်လာတာယုံကြည်မှုတရားတရားပေါ်မှာမူတည်ပြီးတော့ဖြစ်တာပဲလားယုံကြည်မှုတရားတရားဟဲ့လားတရားတရားယုံကြည်မှုစိတ်ဝင်စားမှုပေါ့ဟဲ့လားယုံကြည်မှုတရားတရားပေါ်မှာမူတည်ပြီးတော့ဝရိယတွေဖြစ်လာတယ်ဟုတ်လားအဲ့ဒီပေါ်မှာမှပါလေဟုတ်လားအခုပြစ္ဆုတ်ပန်တော်မှာဟုတ်လားတရားလေးကြောက်နားဆိုင်ထောင်မှုချင်းဟုတ်လားစိတ်ဝင်စားမှုချင်းတူလားတူပါနော်အတိတ်အကြောင်းတရားတွေရောမရှိဘူးလားရှိပါတယ်ဒီကတရားစကန်စေတင်တော့ဝင်ဘူးတယ်ဒီက2ချိန်တော့ဝင်ဘူးတယ်ဒီကအခုမှဝင်ဘူးတယ်အတိတ်အကြောင်းတရားချင်းရောတူလားတူပါပြန်မှုတူပါအဲ့တော့တူပါအဲ့ဒီပေါ်မှာမူတည်ပြီးတော့ပြောရင်တော့အကြောင်းတရားတစ်ခုတည်းရှိတာမျိုးမဟုတ်ဘူးဟုတ်လားအဲဆရာကလည်းဒီတိုင်းပဲပေါ့ဟုတ်လားဟို
ကျွန်တော်လည်းတစ်ချိန်နဲ့တစ်ချိန်တစ်ခါလေးပါလေမတူဘူးပေါ့အဲ့ဒါကျူတရားစကန်နေကျူဝင်ဘူးတဲ့တည်တယ်တည်တယ်ပေါ့လေဒါကလေးလည်းကျွန်တော်ကဒီအကြောင်းပြောမယ်ဆိုပေမဲ့လည်းဟိုအကြောင်းပါလေဟောဖြစ်ရင်လည်းဖြစ်သွားတယ်ပေါ့ဟုတ်လားအဲဒါကလေးကျွန်တော်ကဟာနေမကောင်းတာလို့ဘာလို့ဆိုရင်လည်းကျွန်တော်ရဲ့ဟာပြောရင်တော့ဟာလေအဲစိတ်အားထုတ်မှုကဘာဖြစ်ပါလဲနည်းနည်းတော့ပါလေညော့သွားတာပေါ့ဟုတ်လားအဲဘာဖြစ်လို့ဆိုတော့ဒီနေမကောင်းတဲ့ပုံမှာအာယုံပါလေရောက်ရောက်သွားတော့ယောဂီတွေကိုနားလည်အောင်ပြောတဲ့နေရာမှာလည်းအားနည်းချက်တွေမဖြစ်လာနိုင်ဘူးလားဖြစ်လာပါတယ်အဲ့ဒါလည်းဩပြောရင်တခါတော့အကြောင်းကတစ်ခုရဲ့ရှိတာမျိုးတော့မဟုတ်ဘူးဟုတ်လားဆရာကလည်းဟုတ်လားအဲဆရာရဲ့ဟုတ်လားအဲတည်တမာတိဝရိယဟုတ်လားပညာရဲ့အကြောင်းတရားတော့မပါဘူးလားပါပါတယ်ဟုတ်လားအဲ့တော့အတန်လည်းမပါဘူးလားပါပါတယ်ဟောအတန်ကတော့ဆရာတော့ဝရိယဆိုင်တဲ့စပီကာမကောင်းဟုတ်လားဒီကပြည့်ဆိုတော့ဒါရင်ထဲမှာလည်းပါတယ်ဟုတ်လားအကျိုးတန်ကြောင့်ရိုးဆရာတော်ကြီးတွေဆိုရင်သူကအဲစပီကာဆက်တော့ဂရုဆိုင်တယ်ဟုတ်လားအတန်ကြီးလားမကြီးလားဘာလို့လဲဆိုတော့ तू ကဟောပြီးတော့အတန်ကဝေါ်ဝေါ်နဲ့ပြည့်နေတော့လည်းပါတယ်အဲ့ဒါလည်းအကြောင်းတရားထဲမှာပါတယ်ဒီအဲ့တော့အတန်ကလုံးနေတယ်ကျယ်လွန်းနေတယ်အဲ့ဆိုရင်လည်းပါတယ်အဲ့ဒါကအတော့ရှိပါတယ်ပြန်ဖြစ်ပြန်အောင်အာယုဆိုင်လို့မရမရဟုတ်လားအယောဂီရဲ့ပြစ္ဆုတ်ပန္တရာဝရိယဟလာအတိတ်ကလေးလာခြင်းမှုဟလာလေးလာခြင်းမှုမှာပါလေအထိုင်လျောက်ဒုတာမယဉာဏ်နေတယ်မဖြစ်ခဲ့ရဘူးလားဖြစ်ခဲ့ရပါဘူးဟောဟလာပို့ပြီးတော့လေးလာခြင်းကိုပို့ပြီးတော့ပါလေသဘောပေါက်တယ်ပေါ့ဟလာပြောရင်လည်းကတော့အကြောင်းတရားတစ်ခုတည်းတော့ပါလေမဟုတ်ဘူးအဲ့ဒီတက်ဆိုင်ရာအကြောင်းတရားတွေပြည့်စုံတော့မှအကြောင်းတရားတွေပို့ပြီးတော့ပြည့်စုံလေးလေးဟလာအကျိုးတရားအနေနဲ့နားလည်မှုကပို့ပြီးတော့ဖြစ်နေတယ်ပြောရင်လည်းကတော့ဖြစ်ပေါ်လာတဲ့အကျိုးတရားဟာငါလောက်တာလည်းမဟုတ်ဘူးသူလောက်တာလည်းမဟုတ်ဘူးတဆိုင်ရာအကြောင်းတရားတွေရဲ့ဟုတ်လားပြည့်စုံမှုထောက်ပံ့မှုအကြောင်းတရားတိုင်းနားလည်မှုလေးဟာငါလုတ်တာလားသူလုတ်တာလားသူတော်သူဆောင်ပြီးတော့အစ်စ်ဖြစ်လာရတာသူတော်သူဆောင်ပြီးဖြစ်လာတာဟုတ်ပါဘူးဟုတ်လားဒီလိုနားလည်ရမယ်ဒါပေမဲ့ပြင်းညက်နေရတော့ဟုတ်လားသူเจ้าငါเจ้าလို့တော့မပြောဘူးလားပြောပါလေအဲယောဂီရဟုတ်လားကောင်းတာဆိုရင်တော့ဟုတ်လားဒီကယောဂီရမဟုတ်ဘူးဟုတ်လားကောင်းတာဆိုရင်တော့ငါတော်လို့တော့မပြောဘူးလားပြောတာပြောပါလေအဆိုးကြရင်တော့ကိုเจ้าလားသူเจ้าဖြစ်ရတာလားဒီစည်းလေးပါလေကိုခံရင်ကိုကြောင့်ပြလာလားသူကြောင့်ပြရတာလားသူကြောင့်ပြရတာဘုရားအတိတ်ကကိုခိုးခဲ့လို့မဟုတ်လားဟုတ်ပါအဲ့ဒါလေးဖောက်မှာပေါ့ဟုတ်ပါလေဟာဆရာတို့ရေးတဲ့အလိုပြောတာလေသူကအတိတ်ကြောင့်တရားတစ်ခုရဲ့လေပါလေဟုတ်ဘူးပေါ့သူကသူကဒီပစ္စုပန်အကြောင်းတရားတွေလေပါတယ်ဟုတ်လားအဲ့တော့ပါတနည်းမြင်ပေါ့ကျတော့အကြောင်းတရားတွေကိုလည်းမှန်မှန်ကန်ကန်ပါလေနားလေဖို့လိုတယ်ဥပမာဆိုပါဆိုကျလို့ဟာဒါဒါရှိတယ်ဟာကျလို့ဒီပါကျင်းဆရာကြီးဥပမာပေးထားတာဥပမာလူတယောက်ကအဲ့ဒါလူနှစ်ယောက်ပဲဆိုပါဆိုအတိတ်ကလာတော့ခိုးမှုပါလေဒါမို့လည်းမကောင်းမှုတစ်ခုပါလေတူတူဂျူးလုံခဲ့တယ်ဆိုပါဆိုဟုတ်ပြီနော်ဂျူးလုံခဲ့တယ်သူတို့ရဲ့အမှုတို့ရဲ့ဟာပြီးလုပ်တဲ့စေတနာခြင်းကလည်းထားပါတော့တူတူပဲလို့ပါလေယူဆတယ်ကျွန်တော်ဒီသူများရဲ့တချို့ဟိန်းသူတွေမှာလဲသူကကောင်းတာလို့ရပါလေကောင်းတာဖြစ်မယ်မကောင်းတာလို့ရမကောင်းတာဖြစ်မယ်ဒီကာခံအကြောင်းကိုတင်နေတာဒါပေမဲ့သူတို့ကကြတော့သူကမကောင်းတာလို့ရင်တေချာဖို့ပါဒီမှာသူများကိုတတ်ခင်ကိုလဲပါလေတေချာဖို့တတ်ခံရမယ်လို့သူက must ပေါ့အင်္ဂလိပ်လိုဖြစ်ကိုဖြစ်ရမယ်လို့ပြောပါလေဟောတယ်ဖခင်ကကြတော့သူကသူများတတ်တတ်တယ်ဆိုရင်ကိုလဲအတတ်ခံရနိုင်တယ်လို့ပဲပါလေပြောတယ်တေချာဖို့အတတ်ခံရမယ်လို့ပါလေပြောဘူးဘာဖြစ်လဲဆိုတော့သူကဒါအတိတ်ကံကိုမူတည်ပြီးတော့ပြောလိုက်တာလေ။ तू อ่ะအဲလူညောက်ကသူများပစ္စည်းကိုခိုးခဲ့တယ်ဆိုပါလား။တယောက်ကကြတော့ခိုးပြီးတဲ့နောက်ပိုင်းမှာ तू อ่ะစားလိုက်အိတ်လိုက်နေပဲဒီတိုင်းနေ။နောက်တယောက်ကကြတော့ तू อ่ะဗာလဲဆိုတော့ဟလာပြောရင်တော့ကြိုးစားတယ်ကြိုးစားတော့ तू อ่ะထားပါတော့ဟလာအဲထားပါတော့တိုင်းပြည်မှာ तू อ่ะဟလာຢာလူကြီးကြီးနေရပါလေ။ရပါလေ။ဟလာနောက် तू ဟလာပရာဟိတတွေလည်းလုပ်တော့ဟလာ तू อ่ะကောင်းကလေးနဲ့ပါလေနာမည်ကြော်ကြားနေတယ်ဟလာဒါနောက်ပိုင်းပေါ့နောက်ပိုင်းကျတော့ तू อ่ะမခိုးတော့ဘူး။နှစ်အောင်လုံးတော့မခိုးတော့ဘူး။ဒါတိုင်းကဟိုလူကတော့ဘာပဲလုပ်နေလဲစားလိုက်အေးလိုက်ပဲလုပ်နေဟိုလူကကြတော့လေဟာလားအများကြီးတွေဆောင်ရွက်တယ်ပရာဟိတတွေလုပ်တယ်ဟာလားနိုင်ငံကြီးတွေမှာလည်းဟာလားကောင်းတဲ့ဘက်မှာပါဝင်ဆောင်ရွက်တော့သူကနိုင်ငံကြီးမှာလည်းပါလေအကြီးကဲဖြစ်နေတယ်အဲဒါပေမဲ့နောက်ပိုင်းလည်းကြလေကြရောထားပါတော့ဟာလားဒီအမှုကပါလေပြန်ပေါ်ပြန်ပေါ်တော့သူကပါလေရေးရောမယ်လို့ကြီးလိုက်တော့ဟိုလူကပါလေအဲဟိုလူကလူကြီးဖြစ်နေတော့အဲ့ဒီမှာဟာလားရေးယူလို့မရဘူးအဲမရတော့ဘူးရေးယူတော့မှသူကပါလေဟာဒဏ်ကြီးတော့ပဲဟာလားမင်းပါလေဟာလာပြန်ယော်ပေါ့ဒါပါတော့ခူခဲ့တဲ့အတိုင်းတာတိုင်းပါပြန်ယော်ဆိုတော့ဒီလောက်နဲ့ပဲပြီးသွားပြီဒီဟိုလူကြတော့ဘာဖြစ်မလဲရိုးရိုးသူကြတော့ပါလေဟာထောင်ကြတာလို့ပါလို့ဟာလာမဖြစ်လာနိုင်ဘူးလားဖြစ်လာနိုင်တယ်ဒါကြတော့ပါလေအတိတ်ကြောင့်များတူတူလုပ်ပေမဲ့
ဟုတ်လားပစ္စုပန်မှာခံရတာရင်တူလားတူပါအဲ့တော့ကိုကမညံ့တော့ဘူးလို့ပြောလို့ရပါမလားမရဘူးကိုကပစ္စုပန်ကံနေပါလေဟုတ်လားကိုအတိတ်ကံမကောင်းတာရင်တူနေမဲ့ပစ္စုပန်ကံပါပါလေပြုလို့ကောင်းဖို့ကုသိုလ်တွေဟုတ်လားပစ္စုပန်အကြောင်းတရားကြီးတော့ပါလေပြုလို့ခဲ့တယ်ဟုတ်လားအဲ့တော့ကိုပဲတူပါပါလေခံရတဲ့အချိန်မှာအကျိုးတရားရလက်ချင်းပါလေမတူတော့ဟုတ်လားဒါတွေတော့ပါလေနားလေဟုတ်လားညာတော်အပြည့်တော်တို့ကအဲ့လိုမျိုးပေါ့ဟုတ်လားညာတော်ဝိပဿနာဉာဏ်နေပါလေဖြစ်ပြီဆိုရင်ဒါအင်ကုလိမာလာကြီးလူတွေတက်ခဲ့တာပဲလေဒါပေမဲ့သူပြန်တက်ခံရလို့လားတက်ခံရပါဟုတ်လားဟုတ်လားဟိုတန်တိုင်းပြန်တက်ခံမယ်ဆိုရင်သူဟုတ်လားအယောက်တစ်ထောင်တက်ထားရဆိုရင်တစ်ထောင်ပြည့်တစ်ထောင်ချင်းပြန်တက်ခံပြီးတော့မှသူယဟန္တာဖြစ်ရမှာလေပြန်တက်ခံလို့လားမခံဘဲနဲ့ဖြစ်သွားတယ်လေဟုတ်လားနောက်ဟုတ်လားဟိုတပတ်တရားလည်းဒါပြောပြီးပြီဟုတ်လားဒီယဟန္တာမယ်ဘူးว่าနဂိုင်းဖြစ်လာတာတိတ်တိတ်ရဟန်းအဲဒီတိတ်ရဟန်းကြီးကသူကဘဝတစ်လျှောက်လုံးဘာမကောင်းမှမပါလေမလုပ်ဘူးဟုတ်လားဝီနီကိုလည်းဟုတ်လားတည်တည်ချာချာပါလေစောင့်သိင်းခဲ့တယ်ဒါပေမဲ့ဟုတ်လားသူကလို့ပေါ့ဟုတ်လားတနေ့မှပါလေပိန်ပြင်းလေးကိုပါလေချိုးမိချိုးမိတယ်ဒါဒီလောက်ကြီးတဲ့အဖြစ်လဲမဟုတ်ဘူးဒါပေမဲ့အဲ့ဒီညမှာပဲသူကပါလေလေနာယောဂထပြီးတော့ဟုတ်လားတေကန်ကြီးလိုက်ကြတော့သူကပါလေကုတ်ကုတ်ဆာကုတ်ကုတ်ဆာဖြစ်တယ်အဲ့ငါချိုးမိခဲ့တယ်ငါအပြစ်ဖြစ်ခဲ့ပြီငါအပြစ်ဖြစ်ခဲ့ပြီဆိုပြီးတော့ဗာတယ်ကုကုဆဆိုတာလုတ်ခဲ့တာနဲ့ပတ်သက်ပြီးတော့ငါမားပြီငါမားပြီဆိုတော့နောင်တတာကပုံလားပူလားပူတယ်သူကဝီနီးဆိုတာကတကယ်အပြစ်အစ်စ်မဟုတ်သေးဘူးသူကဟိုတနေ့ကတော့ရှင်းပြပြီးပြီဟုတ်လားသူကမြတ်စွာဘုရားရဲ့ဝီနီးတွေဆိုတာဟိုကယဟန်သမားနဲ့ဟုတ်လားမာသုကမားနဲ့တဘိုးအောင်မှာတူတူအိတ်တယ်ဆိုရင်တကယ်ကသူကအပြစ်ဖြစ်သေးတာတော့မဟုတ်သေးဘူးဗာလေဖြစ်နိုင်ရည်ရှိလို့ဗာလေသူကမအိတ်ရဘူးလို့ပြောတာဟုတ်လားသူလည်းအိတ်ကိုလည်းအိတ်ဘာမှမဖြစ်ဘဲနဲ့ဒါကမနှက်ထဝိုင်းရင်တကယ်အပြစ်တော့ပါလေမဟုတ်ဘူးဒါပေမဲ့ဝီနီးရတော့တော့ပါလေတမွေအိတ်ခဲ့ရပါလေအပြစ်ဘာလို့လဲဆိုတော့သူများတွေကအပြစ်တင်တာလို့ဘာလို့ပါလဲကဲရတာလို့ရှုံချတာလို့လုံနိုင်နေတဲ့အတွက်သူမိမိသူတို့ဘာအာဟုတို့ဖြစ်နိုင်ကြရှိလို့တော့ပါလေအပြစ်လို့တတ်မှတ်တာတကယ်ကတော့အာဟုတို့ဖြစ်ခဲ့ကြမှာပါလေဖြစ်မှာဟုတ်လားအဲဒီလိုပဲကသူကတိပင်းနေချိုးတယ်ဆိုရင်သူကတိပင်းချိုးတိုင်းတော့ပါလေအပြစ်ဖြစ်တာတော့မဟုတ်ဘူးလေဟလာသူကအရေးအဝါဒရနေတဲ့ပင်ကြီးကိုသွားချိုးရင်တော့သူများဟောပါလေဒါမကောင်းတဲ့စိတ်ထားနဲ့လောက်တာလေအဲဒီချိုးလမ်းမှာဟလာအများသွားရတယ်မှာတိတ်ခိုင်းရပါလေအပေါ်ရောက်ပြီးတော့ဟလာပြပင်ကြီးကဆောင်းဆောင်းကြီးနဲ့ဟလာမဖြစ်နေပဲလူတွေကိုအခက်ခဲဖြစ်နေရင်တော့သွားပါလေခုတ်လိုက်နေဆိုရင်တော့ဒါပါလေအများအရှင်ပြောင်းလို့တော့ဒါအပြစ်မဟုတ်ဘူးလေဟုတ်ရဲ့လားအဲဒါမြင်သူကများတော့ပြီးတော့တိပင်ကလူတွေကိုချိုးပြူတော့သူကဟလာဟိုတိပင်ကိုခုတ်ရင်သူကလူများပါလေစိတ်နှောက်ရက်ဟဲ့လားဒုက္ခပေးလို့ဖြစ်မှာဆိုလို့တွားပါလေမခုတ်ရဆိုပြီးတော့ဘုရားမပြည့်ညက်ခဲ့ဘူးလားပြည့်ညက်ခဲ့ဟဲ့လားယဟန်နေတော့ပေါ့ဟောပြောရင်ကတော့ तू ကတကယ်အပြစ်မဟုတ်သေးဘူးဒါပေမဲ့ तू ကပါလေငါလုံးပြီငါမားပြီငါမားပြီဆိုပြီးတော့ကုကုဆဖြစ်နေဘူးလားဖြစ်နေတာဖြစ်နေပါဘူးဖြစ်နေတော့အဲ့ကုကုဆဖြစ်နေတာမှတကယ်အာဟုတုအာဟုတုစိတ်ဖြစ်သွားတာသူကအဲ့အာဟုတုစိတ်ကအကျိုးပေးတော့တွားပါလေအဲ့ဝိနကားကလည်းဖြစ်သွားတယ်အပေကျသွားတယ်ပေါ့ပြောရင်တော့အင်္ဂလိပ်မှာလာကြတော့ပါလေအဲရဟန္တာတော်ဖြစ်သွားတယ်ဟောကျွန်တော်ကမတိဘူးဆိုရင်ဒီစိတ်ရဲ့သဘောတွေဟာကာမနိယာမစိတ်တနိယာမသဘောတွေကိုဟာအကြောင်းအကျိုးသဘောတွေကိုနားမလည်ရင်ဒါလောဘကြီးရပါလေမညှတာဘူးလို့ပါလေသင်တရားရှိတယ်ဟာခုဒါဘုရားရဲ့ခါရတော်တင်ပြီးပြီယောဂီတွေဟာကျွန်တော်ကိုနဝကာမပြေဖုံးဝဲပြီးမလူလားလူလားလူပါတယ်အဲငါလူလားလားတူလူလားလားရှင်းပါဘူးရှင်းပါဘူးလားငါမဟုတ်ဘူးဆိုတာဝေါပေါက်တယ်ဆိုရင်အဲ့ဒါဒိဋ္ဌိပြုတ်တယ်ဟာဟာเออไอ้หลุดได้จูขันษาได้อีกส่วนเนี่ยงาก็ขันษามาล่ะตูก็ขันษาได้ล่ะเออทุกขเวทนาขันษาได้ดิกองจูขันษาได้บาขันษาได้ทุกขเวทนาอ๋อพี่ลงเองเลยงาหมดผู้เจตนาก็ผิดหมดขันษาได้เลยมาดิเวทนาขันษาได้หมดกองน่ะส่วนเนาะทุกขเวทนาขันษาได้โทษด้วยอโซลุดได้ส่วนเนี่ยฮะโคได้ส่วนเนี่ยงาโคอ่ะล่ะตูอ่ะโคอ่ะล่ะโลภะโลภะเป็นผู้โคได้ดิเออโลภะสิทธิ์ผิดต้องหมดโคด่าหมดล่ะอ้าวไอ้นี่ว่านาวัยโลภะไม่ผิดတော့ဘူးဆိုရင်โคပါဘူးล่ะโคပါโคได้ဆိုတော့งาโคด่าล่ะโลภะนี่อ่ะโคด่าล่ะครับครับไอ้โลอะล่ะโคပြီးတော့ဟာไอ้นี่ရဲ့အကျိုးဆက်ကိုခံရတယ်ဆိုရင်လေงาခံล่ะဒုက္ခဝေဒနာခံမှာล่ะครับครับอ๋อตัวตะเนี่ยนี่เราတို့อ่ะบาเลยဆိုတော့ปิ้วหลุดตางาหมดกูตะเนี่ยนี่ตะเกเลุไล่ตาติชาล่ะกิเลสตาลุไล่ตาล่ะกิเลสตาลุไล่ตาอ๋อตะเนี่ยนี่ตัวပြောရင်တော့တကယ်လုပ်တဲ့အကြောင်းတရားကိုဒီပါလေမှန်မှန်ကန်ကန်သိသွားတယ်ဟုတ်လား
မငငယ်တိတော့တော့ကိုလုတ်တာမဟုတ်ဘူးကိလေသာလုတ်တာဆိုတော့မလွတ်သွားဘူးလားလွတ်သွားပါတယ်အဲကျွန်တော်တို့ကဟိုလူလေတော့လူရတော့လေဟာတခုခုပြဿနာချင်းအတူကြောင့်သူ့ကြောင့်ဆိုပြအပြစ်ပုံမချဘူးလားချပါတယ်အဲဒီပုံချပြီးတော့ကျွန်တော်တို့ကိုလုတ်မယုံတတ်ဘူးလားမယုံတတ်ဘူးအဲယုံတတ်တယ်ဟုတ်လားနော်အဲကျွန်တော်တို့ကဟာလားဉာဏ်ရည်ကြတော့မလဲဘူးအခုလေအင်္ဂုလိမာလာကြီးကတွားခဲ့ရပါလေဉာဏ်ရည်လေတော့တွားပါလေလုတ်တာငါမဟုတ်ဘူးကိလေသာလုတ်တယ်လို့ပါလေခင်ဗျာဟာခင်နာလားအမှန်လဲလားအမှန်ပါပဲငါလုံးတာမဟုတ်ကိလေသာလုတ်တယ်လို့ဟာလားဉာဏ်ရည်လေတော့တခြားလားတွားရုပ်ထွက်သွားတာပဲလားရုပ်ထွက်သွားတာလွတ်သွားတာလွတ်သွားတယ်ဟာလားတို့ကသူများအပြစ်ကိုကိုဟာလားအပြစ်ပြင်းသူ့ကိုပဲအပြစ်ပုံချပြီးတော့ပါလေကိုကအလွတ်ယုံကိုကအလွတ်ယုံတယ်ဟာလားအခုကသူ့ကိုအပြစ်ပုံချမှလားငါလုံးတာဆိုပြောကိုကိုအပြစ်ပုံချမှလားကိလေသာပဲလုတ်တယ်လို့အပြစ်ပုံချကြရမှာလားကိလေသာကိလေသာပြုံချရမှာပြုံချမယ်ယောဂီရာကကိလေသာကိုပြစ်ပုံချတာလားငါလောကငါမားတာလို့ပဲခြင်နေတာပဲလားငါမားတာဟောင်းလေသူလောကသူမားတာလို့ဆိုပြီးတော့ပဲဟဲ့လားပုဂ္ဂိုလ်တ attva ကိုပါလေပြစ်တင်နေတယ်မဟုတ်ဘူးလားဟုတ်လားဟုတ်ပါတယ်ဟောယောဂီရာလူကြီးလေရမှာလားညာကြီးလေရမှာလားညာကြီးလေရမှာဟောလေပါမလားလေလေးနဲ့လေပါမယ်ဟဲ့လားညာရင်လဲပြီလားမျက်စိလဲပြီလားညာရင်လဲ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 အဲ့ဘာအကြောင်းကြီးတင်တာပကြီးပိုင်းတင်တာလားဟုတ်ပကြီးတင်တာဟုတ်ပါဘူးပါကြီးနဲ့ကမာလေးအဲ့တော့ဟိုနေရယောဂီဒီဘက်ကဟဲ့လားယောဂီတည်မျက်စိမိတ်တာမိတ်တာပါဟုတ်ပြီနော်အဲ့ယောဂီအောင်နေပြေးမယ်ဒါဘလို့တန်းပါလေတည်တည်ဆိုပြဆိုင်နိုင်ရမှာနော်ဟုတ်လားယောဂီတိကြီးကမျက်စိမိတ်တာယောဂီအောင်နေပြီဒါပါလေအယောအဲဒါပါလို့ရေးတာလေကိုစိတ်နာကြောင်းဒါပါလေအယောမအယောမဟုတ်လားအမိုးကြီးတရားတော်မပြောနဲ့ဘူးရိုးရိုးလိုပြောအော်ဒီကပါရေးတာလေဒါပါလေဒါပါလေအဲ CID ကိုတန်ခိုက်လေတိနော်ပါလေဝမ်ဝမ်ဟောဟောအယောင်ဟောယောဂီကြီးတွေပြန်ဖွင့်လိုက်သူကမျက်စိမိတ်ထားရဲ့ဆိုတော့သူကမျက်စိရှုတော့နေမပြောဘူးနားကြီးတော့ကကြည့်လိုက်မယ်ဆိုရင်ဘာလိုက်ပဲတိပဲဒါလည်းတိပဲဒါလည်းတိပဲတူတူပဲလို့ထင်တယ်နားကြီးတော့ရတယ်ဆိုတော့အကုန်တူတူပဲမျက်စိရှုတော့ကြတော့တူသေးလားတူပါဘူးတူတော့ဘူးဟုတ်လားဟုတ်နော်နောက်ဒီမှာလည်းမြန်မယ် ONE 1ဝါယမတာဝမ်အတန်ရှင်းတော့ကြရပါလေသူတို့ရဲ့အော်မြေလုံးရှင်းတော့ကြရပါလေမတူဘူးပါဟောမတူတော့မြန်အဲ့တော့မြေလုံးနဲ့ကြည့်လိုက်တော့မတူဘူးအယောင်နေခုန်တဲ့တိုင်းနေနားရှင်းတော့ကြရပါလေမတူဘူးတူတယ်တူမြန်ဟောနောက်တင်ညာရှင်းတော့ပြန်ပြောမယ်ဝမ်ဆိုတာပါလေဝမ်ဆိုတာတိလာဘိုက်ကိုပြောရတာဝမ်းကတည်းလားညဝမ်းကြိုက်တယ်ဆိုပါပြောရတယ်တိတ်ကြိုက်တာပေါ့ဟုတ်ပါတယ်ဟုတ်မပြူတော့ပြန်အတိတ်ဆိုတာပါပဲတိတ်ဆိုတာဒီလိုလေကြောင်းလေးပါအစားတိတ်မနေဘူးလားတိတ်ဆိုတာပါလေတိတ်နေတာမဟုတ်ဘူးလားဟုတ်ပါတယ်ဟုတ်တော့ဟုတ်နောက်နေ့ကျအသာလေးအဲနားရှိတော့ပြောရင်တော့တိတ်ဆိုတာတိတ်ပဲအတန်ပဲဒါပေမဲ့တော့တိတ်ဆိုတာကိုနံပါတ်တက်တခုလို့လည်းပြောလို့ရတယ်နောက်ကပါလေလေမင်းမတက်တာလေတက်ပဲလေဟလာတို့လူပဲ1ဆိုရင်ပါလေအင်္ဂလိပ်လို1ဆိုတာတခုလို့လည်းပြောလို့ရတယ်ဗမာလူတွေ1ကပါလေဘိုက်ကြည့်ရအောင်ဟောသူကဟုတ်ရလားနှစ်ပါလေနှစ်ခုမဟုတ်ဘူးလားဟာသူကနှစ်ပလိုက်ဟလာရေလေနှစ်ပလိုက်ဆိုပါလေနှစ်နှစ်ကနှစ်ခုလားနှစ်တာလားနည်းလေရတယ်ဟုတ်ကဲ့နည်းလေရတယ်တာလေ
เออไอ้เออตัวตีนยาวมาหมดตีพี่แล้วบาดิตัวตะเกียตัวตัวบ่เปื้อนเนาะตะเกียปะละมากอะตันเว้ยดิตีนี่ล่ะวันอะตันนี่เว้ยだめติสุราตะคูติสุราเลยาวติดตาနှစ်ဆိုတာနှစ်ခုဟဲ့နှစ်ဆိုတာရည်လေးကိုနှစ်တာဝမ်းဆိုတာတစ်ခုဝမ်းဆိုတာဘိုက်ကိုပြောအဲ့ဒါတွေကြတော့တခြားကနောက်စိတ်တွေဖြစ်ကုန်ပြီလားနောက်စိတ်ရှင်းစိတ်ကတော့ဗါလေနောက်ပေါက်ဆိုရင်အတန်းကြီးပဲမျက်လုံးပေါက်ဆိုရင်ဒါပါလေပုံတန်းကြီးပဲအဲပုံငန်လေးတွေအဝိုင်းလေးတွေအကွေးလေးမဟုတ်လားဟုတ်ပါဘူးဒါကဗမာနဲ့အင်္ဂလိပ်ကတင်နာလို့လေဗမာအင်္ဂလိပ်ကမတင်နိုင်ဘူးဆိုဗါလေပဲလေအကွေးလေးပဲလုံးလေးပဲမဟုတ်ဘူးလားဟုတ်ပါဘူးဒါလေးတွေဗါလေးတွေအလုံးလေးတွေအကွေးလေးပေါ့အပါလေးတွေဒါပါလေအဲအဲ့ဒါကျွန်တော်ကဒါကသူကတက္ကတလို့ရေးထားတာတက္ကတတက္ကတကလားစာပါလေပြောရင်ဟာအဲ့ဒါတက္ကတစာကိုမတီးတော့မမှန်အဲ့ဒါပါလေဒါစုံညဒါတုံညဒါတိဒါနှစ်ဒါသုံးဒါလေးဒါငါဒါ6ဒါ7ဒါ8ဒါ9ဟောတက္ကတမတင်တော့ဘာဖြစ်နေရလဲအလုံးလေးတွေဖြစ်နေတယ်အဝိုင်းလေးတွေဖြစ်နေပုံစံလေးတွေပဲအဲဒီနေရာကျတော့ကျွန်တော်ပါလေဝိုင်းလေးပုံစံညာလို့တည်ရတာဗမာစာတက်တက်တွေရတာပါလေတိမတိတော်ဘူးလားအင်္ဂလိပ်စာတက်တက်တွေရတော့ O N E 1ဒါပါဖြစ်လေတိအဲ့ဒါဒါတက္ကတလို့ပါလေတိဧကလို့ပါလေအဲ့ဒါဧကဒါစုံညာစုံညာဆိုတာပါဠိလိုတက္ကတလို့လည်းခေါ်တယ်သူကတုံညာဟုတ်လားတိရမလားတုံညာဆိုတာပါလေဇီရိုးဇီရိုးအဲစုံညာဆိုတာအတန်ပဲပေါ့ဟမ်တုံရင်ညရင်အဲယောဂီအဲ့ဒါနောက်ဆက်တင်းနေလားမတင်းနေဘူးလားမပုံနေအဲ့ဒါအခုအဲ့ဒါဒီကျိုးရင်မနက်ကပြန်မယ်အဲ့ဒါဘုံဘွားနေပြီးတော့အဲ့ဒါမပြန်ရဘူးဆိုရင်ဘယ်လိုပြောရလဲဟာလုံကိစ္စတွေရှိတယ်ပါလေအဲ့ဒါနောက်ဆက်တင်းနေရရှိတယ်မပြောဘူးလားဟုတ်ပါတယ်နောက်ဆက်တင်းနေရရှိတယ်ဆိုတော့ဘာပြောရလဲနောက်ဘက်ကဆန်လေးကတင်းနေတာမဟုတ်ဘူးလားအဲ့လိုပြောမှလူသိလိုက်တယ်ဗျာဟုတ်အဲ့ဒါเออนาวบักอ่ะสั่นนี่ตีนน่ะล่ะเดี๋ยวใส่หมูเสียกิจการရှိတယ်လို့ပြောရလားเออเออဒါပေမဲ့ तू อ่ะအမှန်မှန်တော့တကယ်ဒိုက်ရိုက်ယူရင်နောက်ဘက်ကสั่นနေရပါလေตีนน่ะဒါပေမဲ့ तू อ่ะလို့လို့ပါလေစိတ်မှုเสียရှိတယ်လို့ပါလေဘုံဘုံอ่ะပါလေနားလည်ပြီးလားလေနောက်ဆက်ตีนเสียရှိတယ်ဆိုရင်ဟောအဲ့ဒါတခြားကနောက်စိတ်ကလုလိုက်တာလားနောက်စိတ်ကလုလိုက်ဟောရှင်းစိတ်ကတော့အတန်ပဲကြာတာလေဟာနားရလားမသိဘူးနားရတယ်အဲ့ तू อ่ะတကယ်ပရမတ်ကတော့အယောင်လေးတွေပုံတရားလေးပဲဖြစ်နေတာဒါမျက်စိအတွက်ပေါ့ဟုတ်လားမြင်စိတ်အတွက်ဆိုရင်ပရမတ်ကပါပဲလေအယောင်ဒီပုံတရားနေဟုတ်လားအဒါကတုံညပဲဒါကတစ်ပဲဆိုတာကတော့နောက်စိတ်ကတော့အဲပုံတရားလုလိုက်တာလားနောက်စိတ်တင်ညာကလုလိုက်တာလားနောက်စိတ်တင်ညာလုလိုက်တာပါဟုတ်လားရှေးစိတ်ကဆိုပြီးပြောရင်တော့ဟုတ်လားဒီဟာဟုတ်လားခုမျက်စိဘောက်ကဆိုရင်တော့ဒါပုံတရားနေမတူဘူးဒါပေမဲ့နားဘောက်ကယူဗဇက်ကယူလိုက်မယ်ဆိုတော့တိ1မတူလားတူလားတူပါတယ်အတန်ရှိတော့ကရတာပါလေတူတယ်အဲဟဲ့လားတူရဲ့စကားဘာသာစကားတင်ထားပါလေဘာသာစကားမတင်ရင်တော့အဲ့ဒါအခုဗမာလူတက်တဲ့လူကတိစရာတစ်ခုလေအဲ့ဒါဗမာစကားမတင်တဲ့လူကြတော့ပါလေတိစရာနဲ့တစ်ခုတော့ယူရမလားမယူဘူးဟဲ့လားအင်္ဂလိပ်စာတင်ထားတဲ့လူက1ဆိုတာပါလေအင်္ဂလိပ်စာတင်ထားရင်1ဆိုတာပါလေတိတခုအင်္ဂလိပ်စာမတင်တဲ့လူကို1ဆိုတာကိုပြောရင်မဖြစ်မလဲအဲဗမာအင်္ဂလိပ်ကလုံးဝမတင်ဘူးလေဗမာတရားကို1လို့ပြောရရင်မဖြစ်မလဲဘိုက်ဖြစ်သွားမယ်1လေးမဟုတ်ဘူးလားဟုတ်လားအင်္ဂလိပ်ကလုံးဝမတင်ဘူးလေဗမာစကားကိုဆရာကနေပြော2လို့ပြောလိုက်မယ်ဗါလေဟင်းကို2လားပြောသားမှာဘောသူစားတိတူကအင်္ဂလိပ်လုံးမှာ2က2ခုဖြစ်ပါလေအင်္ဂလိပ်ကမတက်တဲ့ဗမာတရားကို2လို့ပြောလိုက်ရင်မဖြစ်မလဲအဲဟင်းကို2က2က2သွားတယ်အဲဒီလိုဖြစ်သွားမယ်လေနားရလားမသိဘူးအဲ့ဒါဒါတော့ကလူတွေကဟိုပြောရင်တော့အဲ့ဒါတရားပဲလေတို့ကတရားသိရဆိုတာဘာလို့သိရခြင်းနဲ့ရလဲအဲ့ဒီသဘောကိုနားလည်ရမယ်လေမြင်လိုက်ရင်အယောင်ပဲပုံစံပဲဒီပုံစံတွေကတစ်ခုနှစ်ခုဟာလားဘာအဓိပ္ပာယ်ညာအဓိပ္ပာယ်ဆိုတာကအယောင်ကပြောရလားကိုယ်စိတ်တင်ညာကလုလိုက်တာလားတင်ညာလုလိုက်တာပါဟာလားတို့လူပဲနားဘောကကြားလိုက်ဘာကြီးပဲလေအတန်နေပဲဒါပေမဲ့တော့အတန်နေပဲလို့ទីလိုက်တာလားအဲ့ဒီအတန်ကချက်တန်ဝတ်တန်ဆိုပြီးတော့ဟာလားဒီတာဘာအိပ်ပဲပဲငါ့ကိုဆောင်းပြောတာပဲဒီတာတစ်ခုပဲနှစ်ခုပဲဆိုတာတွေကဘာဖြစ်ကုန်တာလဲနောက်တဲ့တင်ညာကလုတ်လိုက်တာဟုတ်လားနားလည်ပါမလားနားလည်သ
tua nak tua apa? Mama lah tua di tengah tua tua masih lau balai, nak siapa bilai? Masih lau balai, nak siapa bilai? Hala, kalau hala aku sebagai hala pangkal nama Thailand dua, hala aku Bali apa ni? Macam lima tahun lah tu lah, tahun tu ni tu apa? Tiada bilah. Bali. Hala tahun tu ni tu apa? Kau ni apa? ปังอาลุดาลุไม่เทียงหน้าเทียนล่ะฮะปังกาลิลุดาลิปาลิใช่ไหมแต่ไม่กลัวตัวเนี่ยสิไม่ได้ที่มาปังอาปาล่ะว่าอุติเนี่ยสิไม่มีหรอฮะที่สุดมันที่ได้จริงมาแต่ชาติที่ได้ตัวไว้ที่ดาล่ะแต่ไม่ที่ได้ตัวก็เอ๋มาตัวปาลิสอปังอาปานี่แหละอ่ามาดีที่ดาปาลิปังอาเจ้าปังอาลุดาลุปาลิไม่เทียงหน้าเทียนนี่ล่ะเทียนนี่ปาลิเทียนนี่ฮะกูจะรู้ อะล่ะอุบาสกว่าดูโหเรียกว่าไงเกมบ่ก็ซ่าได้เลยสุบาสุโชราไม่โชราโชได้ไงเอ้าบ่ก็โชราเลยยาดาครับยาดาโชราล่ะเกมบ่ก็โชราล่ะยาดาครับเกมบ่ก็ไปเลยไม่โชว์ฮะเกมบ่ไปสุดแล้วเกมบ่กี้อ่ะสุดแล้วชื่อเลยโดดขึ้นมาดิถ้าพี่ก็ว่าไม่มีเกมบ่สุดแล้วเทมาไปเลยจะเอาขอราล่ะโจขอราล่ะ ทบกูคนละตัวตะคุยยังไงมีนี่เกมบ่สิล่ะบ่สิบ่ตัวอ้าวสุดเลยเกมบ่บ่สิบ่ดิแกซ่าเลยเนี่ยคำว่าชาวมาบ่ล่ะเนี่ยบาลีไม่สิได้ยาละตัวบ่ลีไม่สิได้แต่ยาละตัวบ่ลีไม่รู้จนว่าอยู่ล่ะเกมบ่ก็โชเรลุอยู่ไล่ตาไปล่ะเกมบ่ก็โชเรลุอยู่ไล่ตาไปล่ะตัวโชเรลุบ่ได้นอกกวยมาตัวบาลีเกมบ่สิเด้ลุบาลีอยู่ไล่นอกกวยมาตัวบ่สิบ่เด้บ่สิดอกบาลีเกมบ่ก็โชเรลุอยู่ไล่ล่ะฮะล่ะ คุณจะรู้เหรอสะบวยมาจะรู้เหรอมีเหรอเจ้าตัวนี้เนี่ยเหรอบัวนี่มันเปลี่ยวจ้าเราเปลี่ยวจ้าล่ะเปลี่ยวจ้าเหรอคาเลยเอากูจ้าเหรอคาเลยเชี่ยวมาบ่เหรอเมียนายเชี่ยวมาบ่จ้าไว้เลยสุบาสุเหรอดิจูยกเชี่ยวเนี่ยมาเลยเหรอเจ้าตัวนี้เปลี่ยวจ้าเลยคาเลยสะบวยเอี้ยสะบวยไปชีวิตมันล่ะสะบวยมันคาเลยมีได้ไปมันเหล่านั้นเหล่านั้นเหล่านั้นปูมันนี่ล่ะปูนี่หูล่ะ เจ้าเขยเจ้าจ้าเลยคราวนี้มีน้าโดนเนี่ยยังงี้ว่ายีเนี่ยมาเอี้ยมีว่ามันนาเราจ้าเพราะว่ามีอะไรอย่างเดียวไปเลยปงเนี่ยทำไมเจ้าเขยก็เป็นยังไงทำไมไอ้เจ้าเขยเนี่ยจะป่วยได้มาตัวแก่ยีจะป่วยไปที่เรียกมันละโอ้ยเขยกันไอ้เจ้าเขยเนี่ยเด็กเขยเจ้าเขยที่ชาลาพ่อลงยีน่ะพ่อลงยีอ๋อโดนในยังไงเลยมีน้าเด็กเขยมันนาเราจ้าเราเอ้ยอะไรไปเลยพ่อเจ้ามีว่าไปเลยโดนปงเนี่ยลูกชายอะ ถ้ามีอะไรก็เนี่ยเราว่าปู่นี่ทำไมเราไม่ดีอ่ะเออเจ้าเขยปู่นี่เนี่ยเราว่าไปมาเลยพี่ผมอ่ะล่ะเนี่ยเราตัวเล็กกันเยอะแบบนี้เลยเปลี่ยวเลยอ่ะเปลี่ยวเลยทำเปลี่ยวเลยจ้ะเออเราบาเปลี่ยวอะไรเปลี่ยวเลยเปลี่ยวเลยตัวเปลี่ยวแล้วบอกเนี่ยเราเปลี่ยวเลยตัวตัวนี้เนี่ยเราว่าไปเลยอ่ะล่ะเออถ้าว่าเราพอรู้เนี่ยเปลี่ยวละ อะไรตะคุกัวบาลีเปลี่ยวละดิโลเทนี่อุ้มเจ้าเขยนี่เลยดิแกบาลีตัวมาเลยสู่เบาหนิเว้ยจิโนรัวบาลีเจ้าเขยรัวบาลีได้อันนี้เบียดาเจ้าเขยนี่ละมาเลยตัวบ่เลยสู่เบาไม่ละมาเลยตัวบ่เลยสู่เบาไม่ละมาเลยตัวบ่เลยเว้ยเจ้าเขยรัวอันนี้เบียดาเจ้าเขยนี่ยังยิ่งมาละมุกเจ้าเขยนี่ยังยิ่งมาละมุกเจ้าเขยนี่ยังยิ่งมาละด้วยมาละมันจะไม่เอาเจ้าเขยละ โอ้ยมาเลยสูบเอาไหมดีสูบเอาบ่มาบุตรพี่รอมาเลยสูบเอาเว้ยนั่นว่าดีปงจันนี้ตัวมาเลยเจ้าเขยดียองนี้ตัวเองเจ้าเขยอุ้มมาเซ็งตัวเองนะมาเอาละมามาเลยสูบเอาไหมได้ไหมมาเลยสูบเอามามาตัวยองนี้ปงจันนี้อะไรเจ้าเขยเนี่ยตัวละไม่ตัวอุ้มมามาเลยนี้เจ้าเราไปเลยตัวเว้ยมาเลยนี้ตัวเว้ยไหมยองนี้ปงจันนี้มามาบุตรพี่รอได้แล้วเจ้าเขย ดาโร่เซย์ดาโร่เจ้าเซย์ดีเลยไม่ใช่ดาวุล่ะแล้วเป็นมาเลยตัวพี่เด็กใช่มาโร่ที่ชาลาเจ้าเซย์ชีดาลาเจ้าเคชีดาลาเซย์ชีดาลามาเลยตัวพี่ชีดาเจ้าเคเป็นเซย์เมสุดาบะยาวปงเดนามามุติบีโร่บาลูจาระอันนี้เป็นอะไรแต่ยังไม่ช่วยเลยนะเลยมาเลยตัวพี่ลูกชายพี่ตัวบาลีไอ้ยาวนี่จะช่วยเจ้าเซย์มุติช่วยเลยยังไงฮะล่ะ เสียงอย่างนี้ตู้วิวซาลีไม่เหมาะฮะล่ะเสียงตัวนี้ที่ชั่วตู้ไม่รู้ล่ะเนี่ยมาเลยตัวเราเด็กน้องมาเลยดีอย่างนี้ชั่วอังลมเลยดีปงนั้นนี่ชั่วอังลมเลยสุดดัวมาเลยเจ้าเสียงตัวเวทีนาเบลี
သူကဘာလို့ဆိုကျွန်တော်တို့ကကြောက်စိမ့်ကိုသူကဘာဘယ်ဘောမှာမှတ်ထားတယ်အယောင်ပုံစံဘောမှာမှတ်ထားတယ်ဟုတ်လားမာရဲဘောမှာမာရဲဘောမှာမှတ်ထားအဲ့တော့သူကမောင်းလုပ်ထားမယ်စိမ့်အောင်လုပ်ထားမယ်အဲသူကြောက်ခဲဆိုတဲ့ဟုတ်လားဒီဒီကြောက်ခဲနဲ့ပတ်သက်တဲ့သူမြင်မှုရတဲ့ပုံစံလေးသူလုပ်ထားမယ်အဲ့ဒါဆိုရင်သူကကြောက်ခဲဘာလဲကြောက်စိမ့်ပြီးတော့အဲ့ဒါလိန်လို့မရဘူးလားဟောရတာဘာလို့လဲဆိုတော့ကျွန်တော်ကကြောက်ခဲကမာရဲလို့ယူထားတယ်ကြောက်စိမ့်ကစိမ့်တယ်လို့ယူထားတယ်ဟလာအဲ့တော့ကျွန်တော်စိမ့်အောင်လုပ်လိုက်မယ်မောင်လုပ်လိုက်မယ်အဲ့ဒါအဲ့ဒါအဲ့ကြောက်စိမ့်လို့ယူလေနားလည်လားမသိဘူးဟောအမှန်မှန်ကတော့မာရဲသဘောတွေပဲဖြစ်နေတာစိမ့်တဲ့သဘောတွေပဲဖြစ်နေတာအဲ့ဒါတွေကိုကျွန်တော်ကပါလေကြောက်စိမ့်ကြောက်ခဲဟလာစိမ့်ဒီလိုတွေပါလေတတ်မှတ်နေကြတယ်အဲ့တတ်မှတ်လိုက်တာတကယ်ရှိတာတော့မဟုတ်ဘူးကျွန်တော်ကပါလေနောက်ထပ်ပြလိုက်တာဘာလို့လိုက်ရလဲနောက်ထပ်ပြလိုက်တာဘာလဲနောက်ထပ်ပြလိုက်တာတင်ညာကမရှိတော့ဘူးအရှိလုပ်လိုက်တာအဲ့ဒါပါလေနောက်ခံပြူလိုက်တယ်ပိုင်ဆိုင်မှုပြူလိုက်တယ်နားရတာမလို့နားလေပါတယ်ဟုတ်လားဒီမှာပါလေရဲ့အမအယောင်အယောင်ဒါရောကြီးတိတိတိပဲဒါယောက်ျားလားမိန်းမလားယောက်ျားရောကြီးတိတိတိဒါယောက်ျားလေးလားမိန်းကလေးလားဟမ်ဘာပဲအနီးကကြည့်တခြားလားအတုံးတုံးလေးတွေပဲလားအဲအတုံးတုံးလေးတွေကနေဘာဖြစ်နေရလဲအဲမြင်စိတ်ကတော့ပါလေအတုံးတုံးလေးတွေဟလာဒါပေမဲ့ပါလေပုံတန်အဲပုံတန်လေးတွေပဲဖြစ်နေတာနောက်စိတ်ကပါလေနောက်စိတ်ကတော့ပါလေဒါကယောက်ျားလေးဒါမိန်းကလေးဖြစ်သွားတယ်ဒီပုံတန်လေးကဘာလို့ယောက်ျားလေးဖြစ်သွားရလဲအဲအရင်တော့ဒီပုံတန်လေးကိုယောက်ျားလေးလို့ပါလေမှတ်ယူခဲ့တယ်အမသိဘူးလို့လေ။အင်္ဂါနဲ့။ဟုတ်အင်္ဂါနဲ့မှာ။အဲဒီပုံစံလေးကပါလေ။အင်္ဂါနဲ့။အဲကောင်းနေတယ်ဗမာလေးကပေါ့။ဟုတ်လား။ပုံစံတော်ပဲကျွန်တော်ကပါလေ။ယောက်ျားလူလေမိန်းမလူ။ဒါပါလေ။ဆီလာငါ့လား။အဲ့ဒါတရားပါလေမင်းမင်းပေါ်မှာပါလေအမဲရောင်ကြီးစေးတုတ်ထားရပဲမဟုတ်ဘူးလားဟုတ်ပါတယ်ဒါမင်းပြောရပါလေအင်္ဂလိပ်စာပြန်ပြရတူပါလေစီဖြစ်နေဗမာစာတင်တဲ့ကူပါလေမာဖြစ်နေဟုတ်လားတော့ပြောရတဲ့ကားတော့တကယ်ဖြစ်နေတာကအယောင်စင်းပုံတန်တန်နေတယ်ဟုတ်လားဒါမျက်စိပေါက်တယ်ပေါ့နားပေါက်ဆိုရင်ကပါလေအတန်ကြီးပဲဖြစ်နေရှာပေါက်ဆိုရင်ကပါလေအရာသာပဲဖြစ်နေကိုယ်ပေါက်ဆိုရင်ကပါလေကိုကြီးစရာတွေပဲဖြစ်နေတာဟုတ်လားမာလာပြောတာတွေပဲဖြစ်နေတာဒါပေမဲ့ကျွန်တော်ကအဲ့လိုမတည်ဘူးဟုတ်လားစားလို့ပေါ့မြင်လိုက်ရတယ်ပါလေအယောင်ပဲပုံစံလည်းလို့မတည်ဘူးဟုတ်လားဝါဝါလေးတွေ့လိုက်ရတယ်ပါလေသွေးဟုတ်ရွှေပြစ်ဟုတ်လားမဝါဝါလေးတွေ့ရတာရွှေလားဟုတ်ပါပါတယ်ဒီပွိုင်ဟုတ်လားအဲ့ကျွန်တော်ကစားလို့ပေါ့ဟုတ်လားအနီယောင်မြင်လာနဲ့ပါလေ။အနီယောင်ပါလေ။အယောင်ရပါလား။အယောင်ရပါ။နေရာအန်နတီပုတ်လား။နေရာရပါဘူး။ဘာလို့ပဲရတယ်။အန်နတီလေး။အန်နတီကပါလေ။အန်နရာတယ်။အန်ရဲ့အန်ရဲ့ဒီပဲဒါလည်းဒီ။ဟောတို့ကဒီအတန်ကြီးဝဆကြောက်နေရောကျွန်တော်ဘယ်လိုလုပ်ဖြေဆက်မလဲ။ဟောပညာကတော့ပြောတတ်တယ်။ဖိုက်ဖြစ်နေတာဟုတ်။အဲ့ဒီကတော့တို့ကမြင်လိုက်ရင်အယောင်ပဲပုံစံပဲဒီအယောင်ပုံစံဟာပဲပါတီပဲဒါလို့လေဟာလာကြောက်စရာပဲဆိုတာကတကယ်မှန်လားတင်ညာကလုပ်လိုက်ကြလားတင်ညာလုပ်လိုက်ကြပါဘုရားကကြားလိုက်ရင်ပါလေအတန်ပဲဒါနဲ့အတန်လို့ကျွန်တော်မယူဟာလာတော့လို့ပေါ့ဟာလာစာခါစားဆိုရင်ဘာဖြစ်နေလဲအစမ်းဆိုင်ဘုရားတင်ညာအဲ့တော့ကတင်ညာမှန်တာလေဟာလာကျန်ရတော့အရင်ကတငယ်ချင်းဒါကြောင့်ကျွန်တော်လည်းမခေါ်တော့ဘူး။ဒီမှာတငယ်ချင်းမှုတော့ကျွန်တော်ကျွေးရည်ယူရသူကမပေးတော့ဘူး။ပြီးမတည်ဘူး။အဲအဲရမှုတော့ပါလေ။တငယ်ချင်းချင်းကဆက်လိုက်ဆက်လိုက်ပြီ။အဲဒါကစားကားစားဆိုတာနဲ့ပါလေ။ကျွန်တော်တငယ်ချင်းမင်းမချင်းနဲ့ဟုတ်။အဲဘယ်လိုလဲကတော့ကျွန်တော်ကဟာလား။ပြောရတော့အဲရုပ်တရားကိုပြရတယ်။မြင်လိုက်ရင်အယောင်ပဲပုံစံပဲဆိုတာပါလေ။ရုပ်တရားကို။
ဒါလည်းအတန်မဲဆိုတာလည်းပါလေ။ဟုတ်ပါဗျာ။နာလည်းအနံမဲဆိုတာပါလေ။ဟုတ်ပါဗျာ။ဟုတ်လား။စားလည်းအရာပါပဲဆိုတာပါလေ။ဟုတ်ပါဗျာ။အဲ့ကြီးလိုက်တာလည်းပါလေ။မာလာပဲကြောက်လာပဲဆိုတာပါလေ။ဟုတ်ပါဗျာ။ရုပ်တရားကြီး။ဒါပေမဲ့တို့ကရုပ်တရားကိုရုပ်တရားပဲလို့ပါလေ။မသိဘူး။ဟုတ်လား။စားလို့ကမာလာလည်းပါလေ။ကြောက်သေးဖြစ်နေတယ်။အောင်ကြီးဆိုတာလည်းပါလေ။ကျက်တန်ပြီးနေတယ်။ဟုတ်လားတမယာကြီးဆိုတယ်ပါလေရှင်းနေပြီဟုတ်လားခြင်လိုက်တာနဲ့ဘာဖြစ်နေပြီလဲတမယာဖြစ်နေပြီခြူလိုက်တာနဲ့ဘာဖြစ်နေပြီလဲခြူလိုက်တာတရားလားတရားတည်းလားတရားတည်းလေးဆိုတဲ့တရားတွေတရားတည်းပါတော့တမယာကြီးပါကျွန်တော်ကဒီမှာပေါ့ပစ္စုပန်အကျိုးတရားပေါ်မှာကျွန်တော်တို့ဟုတ်လားဒါတရားလားယုတ်တရားနဲ့နံတရားပေါ်မှာဘွာရလိုက်ပိုင်းခြားပြီးတော့တိအောင်တင်နေရပါလားဘွာရလိုက်ပိုင်းခြားပြီးဟဲ့ယုတ်တရားဆိုတာပါလေဟဟကောလို့ဘောမြင်အယောင်မဲ့ပုံစံမဲ့ကြားရင်အတန်မဲ့ဟဟအဲ့ဒါပါလေယုတ်တရားကိုတင်းနေတာပြီးတော့မှအဲ့ယုတ်တရားထဲမှာကောင်းတာပါလားလားဆိုးတာပါလားလားကောင်းတာလည်းမကောင်းဘူးဆိုးတာလည်းမကောင်းဘူးကောင်းတယ်ဆိုးတယ်ဆိုတာကနောက်စိတ်တင်ညာကလုပ်လိုက်တင်ညာကြတော့ယုတ်တရားလားနတ်တရားလားနတ်တရားဆိုတာဟဟအဲ့ဒါတော့တင်ညာကိုတော့ဇောင်းပေးပြီးတော့ပြလိုက်တာဟာကောင်းတယ်ဆိုးတယ်ဆိုပြီးတော့လုပ်လိုက်ပြီဆိုရင်အဲ့ဒါပါလေနတ်တရားတင်ညာကလုပ်လိုက်တာဟုတ်ပြီလားဟုတ်လားငါကလုတ်ကြတာဟုတ်ပါဘူးဟုတ်လားကောင်းနေဆိုတဲ့အပေါ်မှာခံစားနေရတယ်ဆိုရင်လည်းငါခံစားရတာဝေဒနာခံစားရတာဒါပေမဲ့တို့ကခံစားတဲ့သဘောဆိုရင်လည်းတို့ကတချို့တရားတွေပိုင်းတင်နိုင်တို့ကခံစားတာဝေဒနာလို့တော့သိတယ်ဒါပေမဲ့အဲ့ခံစားနေတဲ့ဝေဒနာရဲ့နောက်ွယ်မှာလည်းငါရှိတယ်တင်ပြပါတယ်ငါကခံစားနေတယ်လို့မထင်မြင်ဘူးလားအဲ့ဒါဆိုရင်တခြားလားပြစ္ဆုတ်ပံအကျိုးတရားပေါ်မှာအတိမားနေတာပဲလားရောက်ရင်တတိကလာမကတ်ကြဘူးလားတတိရဲ့နောက်ွယ်မှာဘာလို့ရှိလဲဒုမမရှိဘူးတတိလေးပဲရှိတာပါကိုတတိကတာမဟုတ်ဘူးလားဟုတ်ပါကိုတတိကတယ်ဆိုရင်အဲ့ဒါဘာဖြစ်သွားလဲအင်းသာဖြစ်သွားပြီဟာအဲ့ဆိုတော့ဒိဋ္ဌိဖြစ်သွားလေငါကြီးလိုက်တတိယပြတက္ကရာတတိဆိုတာအဲ့ဒီယုတ်တဘာဝနန္တဘာဝတွေကိုယုတ်တဘာဝပဲနန္တဘာဝပဲဖြစ်နေတယ်လို့မယူဘူးဆိုတော့ဒိဋ္ဌိသားတယ်ဆိုရင်လည်းအဲ့ဒါနန္တဘာဝလေးဖြစ်တာလေအဲ့ဒါနန္တဘာဝလေးပဲဖြစ်တယ်လို့မယူအဲ့နောက်ွယ်မှာပါလေငါရှိတယ်ငါကတတိထားတယ်လို့ပါလေခြင်းနေဟာအတွေးတွေကစိတ်ထဲမှာဖြစ်တာလားကိုယ်ထဲမှာဖြစ်တာလားစိတ်ခြင်းမှာဖြစ်တာပါကျောင်းပါတော့ကျောင်းပါဘုရားအတွေးဆိုတာဓမ္မယုံပဲပေါ့ဓမ္မယုံအဲ့ဓမ္မယုံนี่ဟာလားဖြစ်နေတယ်ဆိုရင်လေ तू ကတခုခုထဲမှာဖြစ်တာလားဓမ္မယုံပဲဖြစ်တာလားဓမ္မယုံပဲဖြစ်တာပါ तू အတန်ဖြစ်နေဆိုရင်အတန်ပဲဖြစ်တာလေအတန်ပဲဖြစ်တာမဟုတ်လားကြားသိဖြစ်တယ်ဆိုရင်လည်းပါတယ်ကြားသိပဲဖြစ်တာလေဒါမှလည်းကြားသိရဲ့နောက်ွယ်မှာကျွန်တော်ပါငါရှိရတဲ့ပြီးတော့ငါကြားတယ်လို့ပါလေလုံးလိုက်ဟုတ်လားဒိဋ္ဌိသားတဲ့ဆိုရင်လည်းသူကဒိဋ္ဌိသားတဲ့စိတ်ဖြစ်တာပဲလေဒါပေမဲ့ကျွန်တော်ကဒိဋ္ဌိသားတဲ့စိတ်ရဲ့နောက်ွယ်မှာပါလေငါထားတာငါဒိဋ္ဌိသားတာတို့ကတင်ညာဆိုတဲ့အမှတ်သားတဲ့သဘောအမှတ်ရတဲ့သဘောတွေမဖြစ်ဘူးလားဖြစ်လားဖြစ်ပါတယ်အဲတင်ညာဖြစ်တဲ့ဆိုရင်တင်ညာသဘောပဲဖြစ်တာမဟုတ်ဘူးလားဟုတ်ပါတယ်အဲတင်ညာကအမှတ်ရတာကိုကျွန်တော်ကဗာလဲဆိုတင်ညာရဲ့နောက်ွယ်မှာပါလေငါရှိတဲ့ခြင်းပြီးတော့ပါလေငါအမှတ်ရတယ်ငါတိရတယ်ဆိုပြီးတော့ပါလေခြင်းနေကြတယ်ဟုတ်ရလားစေနာပေါ်ရဆိုရင်အဲ့ဒါပါပဲစေနာလေးပဲပေါ်တာဒီဆိုတော့လူရဆိုရင်ဘယ်သူကလူရလဲစေနာလေးပဲလူရပြီဒါပေမဲ့တချို့ကျတော့စေနာကလူရလို့တော့သိတယ်ဒါပေမဲ့စေနာရဲ့နောက်မှာပါရှိတယ်ငါရှိတယ်ခြင်းပြီးတော့ပါလေအငါစေနာငါစေနာကလူရဆိုရင်လည်းမဟုတ်ပြန်ဘူးသူကစေနာကလူရလို့ပြောတယ်ဒါပေမဲ့ပါလေငါစေနာကလူရဆိုရင်လည်းသူကမရှိတဲ့ငါကိုနောက်ဆံပြီးပြီးတော့မှပါလေလူရမလုပ်လိုက်ဘူးလားအဲ့ဒါဆိုရင်ရောမှန်ပါမလားဟာအဲ့ဒါဆိုရင်ဗာသိတိလေကာယတည်းကာယတည်းကြီးသူကမရှိတဲ့နောက်ခံဟောပါလေရှိတယ်လို့ပြီးတော့မှပါလေတတ်မှတ်လိုက်တာအဲ့ဒါတကယ်ပြီးတော့ပြစ္ဆုတ်ပံအကျိုးတရားပေါ်မှာမှန်မှန်ကန်ကန်နားလေရပြစ္ဆုတ်ပံအကျိုးတရားကဘာကြီးလဲမျက်စိဝိညာဉ်ပြစ္ဆုတ်ပံအကျိုးတရားလေဝိညာဉ်နာယောတဏယရဏာဖက်သဝေဒနာဟောတရားဝဲပြည့်မျက်စိနာနှာခေါင်းနှာခေါင်းတရားကိုစိတ်အဲ့တော့ယောဂီတိတိသမန္တိပြေဆုံးမှအကျိုးတရားပါလေဒီမှာဝိပါကလို့ရတာဟဲ့လားဝိပါကယူဝတ္တုံးမလေးပါရှုပ်ပြေရတယ်ဒီဝဒနည်းဟာဟဲ့အဲ့တော့ပြေဆုံးမှအကျိုးတရားအကျိုးတရားဆိုတာအခုဖြစ်နေတာပြေဆုံးမှအကျိုးတရားဆိုတာပါလေအခုဖြစ်နေတာအခုပါဖြစ်နေတယ်ယောဂီတိအခုဖြစ်နေတာကိုပြောလေအခုပါဖြစ်နေတာအကျိုးတရားဖြစ်နေတယ်ပြောတရားဟောတော့ကြောက်အခုဘာဖြစ်နေလဲမသိဘူးအခုယောဂီဖြစ်နေရလားတိလာရှင်နေဖြစ်နေရလားအဲအဲ့ဒါနားပေါက်တဲ့ဆိုရင်ဒါကြားသိဖြစ်တယ်ကြားသိဖြစ်တ
ဟုတ်လားမျက်စိပေါက်နေဘူးတော့မမြင်နေဘူးလားမြင်နေတယ်ဟဲ့မြင်တဲ့ပုံမှာမှဟဲ့လားဆရာတို့မှတ်ယူနေကြားတဲ့ပုံမှာပါလေအတန်အတန်တို့မှတ်ရဲ့ပြင်ဟဲ့လားဒါဘာသိပေပဲဟဲ့လားဘာဆိုရပဲဆိုပြီးတော့အမှတ်ပညာတွေလည်းမပေါ်ဘူးလားပေါ်လားပေါ်ပါတယ်ပြောနေတာကတော့အခုပြည်ဆုံးမှာမှဖြစ်နေတာကဇာတိဆိုရင်တော့သာရယနာဖတ်တာဝေဒနာတွေပြောတာဗမာလိုပြောမယ်ဆိုရင်တော့အာယံသွားကဟဲ့လားတိုက်ဆိုင်မှုတွေဖြစ်နေတယ်အပေါက်ကြပေါက်မှာအာယုန်တွေတိုက်တယ်အာယုန်တွေတိုက်ရဲ့ပေါ်မှာမြေစိတ်ကြားစိတ်တွေဖြစ်မယ်နောက်ပါတယ်ဖြစ်မယ်ဝေဒနာတင်ညာတွေဖြစ်မယ်ဒါတွေပဲဖြစ်နေတာမဟုတ်ဘူးလားဖြစ်ပါတယ်အဲ့ဒါပြောမယ်ဆိုရင်တော့ယုံတရားနံတရားဖြစ်ပြမှုတွေပဲဖြစ်နေတာလေမဟုတ်ဘူးလားဟုတ်ပါတယ်အဲ့ဒါအပြင်ဘာဖြစ်သေးလို့လဲယုံတရားနံတရားနာကဘာဖြစ်မှပူနေရတယ်ဟမ်နာဂတ်ကပူလားမပူလားပူပါဘူးဟုတ်ပါဘူးနာဂတ်ကြရင်လည်းဘာတွေဖြစ်မှာလဲဒီအပေါင်းကပေါင်းနဲ့အာရုံကတိုင်းမှုတွေဖြစ်မယ်ဟာဒီအာရုံကတိုင်းမှုတွေမှာမြေစိတ်ကြားစိတ်တွေဖြစ်မယ်မြေစိတ်ကြားစိတ်တွေဖြစ်တဲ့ပုံမှာဟလာဒီဟိုရဲ့တုန်းကတော့ရှေးစိတ်လို့ပြောရဲ့လေရှေးစိတ်တွေဖြစ်မယ်ဟလာရှေးစိတ်တွေဖြစ်ပြီးရင်အဲရှေးစိတ်ပေါ်တဲ့ပုံမှာပါဟလာကောင်းတယ်ဆိုးတယ်ဟလာချစ်စရာမုန်းစရာဆိုပြီးတော့အမတ်တင်ညာတွေမပေါ်ဘူးလားပေါ်လားအမှတ်ညာလေးပေါ်မယ်တင်ညာပေါ်တဲ့အတိုင်းလိုက်ပြီးတော့ပါလေခံစားမယ်ခံစားပြီးပါလေစိတ်တော်မှုတွေဖြစ်မယ်အတိုင်းရမြင်ရုပ်တဘာဝနံတဘာဝတွေပဲဖြစ်နေမှာမဟုတ်ဘူးလားဟုတ်ပါရဲ့ငါဖြစ်နေရလားသူဖြစ်နေရလားဖြစ်နေရတယ်မဟုတ်ဘူးဖြစ်နေရတယ်ရုပ်တဘာဝနံတဘာဝတွေပဲဖြစ်နေတာရှင်နေဆရာတွေဖြစ်နေရလားမရှင်နေဆရာတွေဖြစ်နေရလားရှင်နေဆရာတွေတော့မရှင်နေဆရာတွေတော့ပါဟုတ်ဘူးဟဟလားပြဒနာတွေဖြစ်နေရလားဟုတ်ပါဘူးဘာတွေဖြစ်နေရလဲအကြောင်းကျိုးယုံတန်သဘောတွေပဲဖြစ်နေတာအခုကတော့အကျိုးကိုပြောနေတာပေါ့အကျိုးတရားအနေနဲ့ပြောမယ်ဆိုရင်အာယုကာလတိုက်ဆိုင်မှုပေါ်မှာရှင်းစိတ်နောက်စိတ်တွေပဲဖြစ်နေတာဝေဒနာတင်ညာတွေပဲဖြစ်နေတာအဲ့ဒီပြည့်စုံတဲ့အကျိုးတရားပေါ်မှာတခြားလားသတိဉာဏ်ပညာပြောင်းလို့ရမှာပဲလားဟုတ်လားဟိုရက်ကပြောမယ်ဆိုရင်တော့ဥဇရာလေအဲဒီတရားနဲ့ပြောမယ်ဆိုရင်တော့ပြောပါလေပြစ္ဆုတ်ပံအကျိုးတရားတွေမှာအောက်မှာရေးထားတယ်ဟဲ့လားဒီနှစ်ကွက်ပေါ့ရှေးစိတ်နဲ့နောက်စိတ်ကပြစ္ဆုတ်ပံအကျိုးတရားအကျိုးတရားလေဟုတ်လားငင်းလားဇာရလေးရောကြည့်ကြရဲ့လားကြည့်ပါဟုတ်ကြည့်ဖို့မလိုပါရဲ့ဟုတ်အဲယောဂီဟောင်းနေရတော့ပိုင်နေကြလားအဲဦးသိန်းနဲ့မေးတော့မှတွေ့မယ်ဆိုတော့ဦးသိန်းနဲ့မေးရင်တော့မကြည့်ရကြဘူးအဲအဲပြီးတော့မှကျွန်တော်ပြစ်ဆုံးမဲ့အကျိုးတရားပေါ်မှာကျွန်တော်မှတ်မှန်ကန်ကန်သတိမကပ်ဘူးဟဲ့လားမှတ်မှန်ကန်ကန်နားမလည်ဘူးဆိုရင်တော့ပါလေပြစ်ဆုံးမဲ့အကြောင်းတရားပြန်ဘာဖြစ်မလဲပြစ်ဆုံးမဲ့အကြောင်းတရားဆိုတာပါလေဒီလားမေးလေပါတယ်အဲကြည့်လိုက်တာရင်ဖြစ်မယ်ဝိတာသနာတွေမဖြစ်ဘူးလားဖြစ်မလားဖြစ်ပါတယ်အဲ့ဒါဟိုရက်ကတော့ကျွန်တော်ကပြစ်ဆုံးမဲ့အကျိုးတရားကမြင်နေတတ်မှတ်တဲ့ခံစားတယ်အဲ့ဒါပြစ်ဆုံးမဲ့အကျိုးတရားလေဟဲ့လားအလွယ်ပြောမယ်ဆိုရင်တော့အာယံကာလတိုက်တော့ခန္ဓာ၅ပါးကြီးဖြစ်နေတာအလွယ်ပြောရင်မြင်နေတတ်မှတ်တဲ့ခန္ဓာတွေအဲ့ဒါတွေပဲဖြစ်မယ်အဲဒီပေါ်မှာကျွန်တော်ကသတိဉာဏ်ဉာဏ်မကပ်ဘဲနဲ့ငါခံစားရတာလို့အထင်မှားရင်အခြားလာကိလေသာတွေကံတွေဖြစ်တာပဲလားကိလေသာတွေကံတွေကိလေသာတွေကံတွေဆိုတာတခြားလာဆွဲလန်းနေအာထုတ်တယ်ပဲလားဆွဲလန်းနေအာထုတ်တယ်ဆိုတော့တွေ့လားလိုင်းနဲ့အထောက်တယ်အဲအဲ့ဒါကကြတော့တခြားလားပြစ်ဆုံးပံအကြောင်းတရားပဲလားပြစ်ဆုံးပံအကြောင်းတရားတွေ့လားဆယ်လမ်းနဲ့အထောက်တယ်တရားကလေးပဲလေအဲအဲ့ဒါမဟုတ်ဘူးအဲ့ဒါမဟုတ်ဘူးအာဟုဝအောင်နောက်ရက်အဲအဲ့မဟုတ်ဘူးဩစကြည့်ရတာအဲအဲ့မှာအများကြီးနေလေအဲအဲ့မှာမြင်တယ်မဟုတ်လားအဲမြင်တယ်တမတ်တယ်ဆွဲလိုက်နေအာထုတ်တယ်မြင်တယ်တမတ်တယ်ကပြစ်လို့ပဲအကျိုးတရားအခုကအကြောင်းကြောင့်ဖြစ်တာဟောအကြောင်းကြောင့်အကျိုးဖြစ်တာကိုသင်နေရလားအကျိုးကြောင့်အကြောင်းဖြစ်တာကိုသင်နေရလားဟုတ်လားအကျိုးကြောင့်အကြောင်းဖြစ်တယ်ဆိုတာကဒိုင်ရိုက်ကြည့်ဖြစ်တာတော့မဟုတ်ဘူးအဲ့ဒီအကျိုးတရားပေါ်မှာသတိဉာဏ်ဉာဏ်မပြီးရင်အကြောင်းတရားတွေပြန်ဖြစ်မယ်ဆိုတာရှင်းပြတယ်ဟုတ်လားမြင်တယ်တမတ်တယ်ပေါ်မှာနော်တို့နားမလည်ဘူးဆိုရင်အိတ်တမတ်ချက်တွေကိုဟုတ်မတင်ဘူးလားတင်လားတင်ပါပါအမြင်လိုက်တာကတော့အယောင်လေးပဲပုံတံလေးပဲအဲကိုယ့်အိမ်ရှိမှာအာဓုပါယင်ဒါရက်တယ်ဆိုရင်ဘာလို့ပဲမြင်တာပဲလဲမော်တော်ကားပုံတံလေးကိုပဲမြင်တာမဟုတ်ဘူးလားအဲဒါပေမဲ့တင်ညာကဘာလို့လိုက်လဲတတ်မှတ်လိုက်တယ်ဒီအာမင်္ဂလာမရှိဘူးဟုတ်လားဒါမကောင်းဘူးလို့တင်ညာမတတ်မှတ်လိုက်ဘူးလားတတ်မှတ်လိုက်တော့အဲ့ဒီပေါ်မှာဘာဖြစ်သွားလဲ
ဆွဲလန်းနေဆိုတာမသိတော့ဘူးလားဆွဲလန်းနေဆိုတော့ဒေါ်တာတွေ့နေကြပါမယ်ဟာဒီနေ့တော့နမိတ်မကောင်းပါဘူးဆိုပြီးတော့တခါလေးပါလေမဆွဲလန်းဘူးလားအဲ့တော့တနေ့လုံးစိတ်ချမ်းသာလေးလားစိတ်ချမ်းသာအဲ့ဘာကလုလိုက်တာလဲစိတ်ချမ်းသာအားလုံးကလုလိုက်တာမဟုတ်ဘူးလားဟုတ်ပါဘူးတင်ညာကပါလေလုလိုက်တာမတင်ညာလုတာမဟုတ်ဘူးအဲ့တင်ညာရဲ့သဘောကိုနားမလည်တော့အဲ့တင်ညာကပြောလိုက်တဲ့မင်္ဂလာမရှိဘူးဆိုတာကိုတွားပြီးတော့အဟုတ်တင်ပြီးတော့မဆွဲလန်းပါဘူးလားတော်ရသွားပြီဆိုရင်အဲ့ဒါအားမထုတ်ဘူးလားအားမထုတ်ဘူးအဲအဲဒီကားကြီး driver ကိုတွားပြီးတော့ပါလေအဲရံမတွေ့ဘူးလားငါ့ရှိမှာပါလို့ဒီရင်ရဒီကားကြီးကိုလာရက်တာလဲဆိုပြီးတော့ဟာအဲ့တော့အားထုတ်တာလေဒေါ်လာတွေပဲမဖြစ်ကြဘူးလားရံတွေပဲမဖြစ်ဘူးလားဖြစ်ပါဘူးအားထုတ်တယ်အဲ့ဒါတခြားကကိလေသာတွေကံတွေမဖြစ်သားဘူးလားဖြစ်ပါဘူးကံတွေဖြစ်တော့မှနောက်အနာကအကျိုးတရားနေနဲ့ဟာကိလေသာတွေကံတွေဖြစ်ပြီဆိုရင်တော့အကျိုးတရားမဖြစ်ချင်လို့ရပါမလားမရပါဘူးလာသူရဲ့ကမဟုတ်ကြတော့ဤဘက်ကိုပါလေချုံလိုက်ရပါလေမှန်ပါငင်းလားမှန်ပါဟုတ်လား3 4 3 4ဟဟလားအနာကအကျိုးတရားဆိုတာကပါလေအပေါင်းဆောင်ပါဟဲ့ဟဟလားသာမသိတော့ဇာတိဇရာမရဏလို့ပြောတာဇာတိဆိုတာဖြစ်တာဘာတွေဖြစ်မှလဲအပေါင်းချောက်ပေါက်တွေဖြစ်မယ်ဟဟလားရှင်းသိနောက်သိတွေဖြစ်မယ်နောက်ဟဟလားဒါတွေပဲဖြစ်ပြီးတော့ပြက်ကြမှာပဲအဲ့ဒါကလည်းအနာကအကျိုးတရားအပရိဒန်မဟုတ်ကမလဲဘူးလားလဲလားလဲပါလေလဲတော့ညာလေးမပြတာဘူးလားပြတာပါဘာလေးကနေပြီးတော့တွားနေရလဲမကြောင်းပါဘူးအမေကြီးအကြောင်းကြီးအဲသူကနံပါတ်1ကွက်ကဟာလေးကနံပါတ်1ကွက်ကိုမရောက်ဘူးဟုတ်ပြီနော်ဒါပေမဲ့နံပါတ်1ကွက်အကြောင်းတရားရောက်နံပါတ်1ကွက်အကျိုးတရားတွေဟာသူသဘောသူဆောင်ပြီးတော့ပါလေအတိတ်ဖြစ်လာဒီဘက်ကဟိုဘက်ကိုရွေသွားတာပါလားမပါဘူးအမေနိကဒီတော့မှအကျိုးတရားပေါ်မှာတတိယဉာဏ်မဖြစ်ရင်အဲဒီတော့မှအကြောင်းတရားတွေဖြစ်မယ်လို့မပြောဘူးလားပြောရင်ကမှလည်းနံပါတ်2ဘက်ကဟာတွေကနံပါတ်3ဘက်ကိုရောက်လာရောက်ပါအဲ့မရောက်တော့ရောက်တဲ့ချိန်ပြီးတော့တွားနေတယ်ကူးနေတယ်တင်ရင်အဲ့ဘာလေးကြီးလဲတက္ကရာတေကြီးဟလားတက္ကရာတေကြီးဆိုတာကတော့မရှိတာကိုရှိတယ်လို့ပြီးတော့နောက်ခံယူနေရင်တက္ကရာတေကြီးတက္ကရာတေကြီးဆိုတာကအကြောင်းကျတော့ပြောတယ်ဒါပေမဲ့အကြောင်းကနေအကျိုးကိုပါလေကူးပါလေရွေပါလေခြေရပါလေကြီးလေအဲ့တော့ဒါနဲ့ဉာဏ်နဲ့မတိုက်ဘူးလားတိုက်ပါလေဘာတင်ညာပေါ်လဲတိုက်ရတော့အဲ့ဟုတ်ပါပြီဥစ္စေသားကြီးကိုတော့ညာမှာဆက်ပြီးရရှင်းတာအဲ့ဒါတို့ဆိုရင်ပေါ်ပြီးတော့အဲ့ဒါ